ပြောပြမနာဝဘုံနာ6ခေရန်သူနှစ်တစ်ပဲနေ။တော့၄ရာ၉ရာမိယာအချင်းတရားရှိတဲ့အတ္တမလေးဦးဆိုတော့အမှားထားနော်။သူကအနတ်တွေလာတယ်အဲ့ဒီနဲ့အထိပ်ပဲဖြစ်ရမယ်။အတ္တမလေးဦးပဲပြောပြောမိယာတရားအချင်းရှိသူပဲပြောပြောဂါထဲမှာလာတဲ့ဘုံဒီစက်တာတော့အေဒီအတ္တမဘုံနှဘုံတကေဆိုတဲ့စကားကိုစက်တာတော့ရဲ့စူးတင်ချေထုတ်ပါလို့ပဲပြောပြောအိမ်မယ်အထိပ်ပဲရှိရနော်။နောက်3 4 1 3ညဒီတုံညမှာတရင်သုံးဘောတိဥပ္ပဇေဆရာနဲ့နေတိဆရာတဲ့ဥပ္ပဇေဆရာဥပ္ပဇေဆရာရဲ့အပေါ်မှာရှင်တို့ဒီလောကုတ္တရာဆရာတဲ့ဟာနော်နော်ဥပ္ပဇေဆရာရဲ့အပေါ်မှာလောကုတ္တရာဆရာလို့တခါအပိဓာနေတံပြောတာရှိရနော်သူကဒီ410ခါတာတော့လောကုတ္တရာဆရာကိုရွေပါလေဆိုပြီးတော့ပြည့်ရနေတံပြောရတယ်အဲတော့ဒီဥပ္ပဇေဆရာတို့နေတိဆရာတို့ဒီနှစ်ခုကတော့လောကဓာဆရာကိုညွှန်ကြရနော်။နောက်411ကတော့လောကီဆရာဒါတော့သူခေါင်းရရှိတိုင်းပဲ။လောကီဆရာအထိပ်ပဲဖြစ်ပါဆိုလို့ရှင်လေ။ဒီဂါရဏိတရားကိုပြန်နိုင်ရှင်ရပြီ။နော်။နောက်ဒီက413ရည်ကြီး5မျိုးနော်။တာမကျလို့ဘူးလို့ရှင်တာမကျမှာလည်းရည်ကြီး5မျိုးဒီ5မျိုးတွေ့ဦးရဲ့။နော်။သူနဲ့စန့်ကျင်ဘက်ပုံစံမျိုးရှိရဲ့။ပြန်နေတရားမှာလည်းသူပြောတယ်ဒီမှာရှိတဲ့ကြီးကြီးငါမျိုးကဒါအတ္တမေဓာအတ္တကမြင်းမေဓာကညင်စဲတာမေဓာတိခိန်တိတိမေရောဆိုတော့ညင်စဲတဲ့ညင်တဲ့တက်ဖြတ်ရပါရညင်ညင်စဲရတော့ပုရိသယောက်ျားတွေညင်တဲ့တက်ဖြတ်ရယောက်ျားဆိုမိမလည်းပါပါပဲအနိရကလပြီးတော့သမာပါဒဝါစပီယာဆိုပြီးတော့ပြည့်ရဲ့နေတရားတိုင်းပဲเนาะဒိဋ္ဌိပါမယ်အနိကြမပါမလားအင်းရ။ရား။အဲ့နဘီလာ။မနာ။အတ္တမေတော်ပြီးရနော်။အတ္တမေရောအတ္တမေရေသာ။ဒါပဲလား။အာ။ညင်းကိုတက်ရရှိတယ်ကောင်းအောင်ပြီးပြီလား။ပြီးပြီ။ဟေး။နက်အကျေမပါလား။မပါဘူး။ဘုရားရဲ့ဒီနေ့ကငငယ်ရှင်ငါးမျိုးဆိုလို့တို့အထိပ္ပယ်နဲ့ဖြေပါလို့ရှင်တို့နက်ပါမယ်။ကြည့်ရမယ်ရင်ဘီရနေခုတ်နေတရားမှာပါတယ်အဲ့ဒီအတ္တမိတာနည်းနည်းဝဖြစ်နေတော့ရှိရနော်ဒီဒီတုံးနည်းနည်းလေးထိုက်ပါနော်ပုံမှန်ရှားတယ်အတ္တမိတာရှိလကောင်းပေါ့ဒါတော့သူတို့ဝါဘောင်းဘောင်းပြီးလိုက်မယ်နော်အထိပ္ပယ်အတ္တမေတောစမြင်းကိုတက်၍ပူဇော်ရာဖြစ်သောရေ၎င်းမြင်းကိုတက်၍ပူဇော်ရာဖြစ်သောရေကို၎င်းအတ္တမြင်းဟောတာမိဒါမြင်းစက်တက်ဖြတ်တာဆိုရနော်မြင်းကိုတက်၍ပူဇော်ရာဖြစ်သောရေ၎င်းအပရိဒမေတောစယောက်ျားကိုတက်၍ပူဇော်ရာရှိကို၎င်းယောက်ျားကိုတက်၍ပူဇော်ရာရှိကို၎င်းဤရကလောစတကားလက်၍ပူဇော်ရာရှိ၎င်းတကားလက်၍ပြောနော်ဤရကလောစတကားလက်၍ပူဇော်ရာရှိ၎င်းတဲ့အတ္တမဘာဒတမ္မာပါဒသာထံဘူပေါ့၌ထံဘူจิตကိုကောင်းစွာပစ်သွင်း၍ဘူဇောရာရဲ့၎င်းထံဘူပေါ့၌ထံဘူจิตကိုကောင်းစွာပစ်သွင်း၍ဘူဇောရာရဲ့၎င်းတဘူပေါ့၌ပြောမှာတဘူပေါ့၌တဘူจิตကိုကောင်းစွာပြည့်စုံရည်ပူဇော်ရည်၎င်းပြတာတကူတို့ကပြင်မှာဆိုလို့ထမ်းဖို့စာတန်းလေးရဲ့နော်ဒါဝါဇပေယဝါဇပေကြတော့မန္တန်ဖြင့်စီမံထားသည့်ထောဘတ်များကိုတောက်၍ပူဇော်ရည်၎င်းမန္တန်ဖြင့်စီမံထားသည့်ထောဘတ်များကိုတောက်၍ပူဇော်ရည်၎င်း
မန္တန်မြေစီမံထားသည့်ထောဘများကိုတောက်ယူပူဇော်ရရဲ့၎င်းဤသည့်ဤတို့ဝါဤတို့ခွဲခြားသည်ဟုအပြင်ဤမိဤငါးပါးတို့သည်မဟာယာကယေကြည်တို့ညီပုံဤတဲ့နော်ခုပြန်နေတယ်မှာသူပါရီယာဒါဒီလိုတမ်းမျိုးလှူထားပြရလို့ရှင်တော့ပါဠိကြည့်ပေးလို့ရရနော်ဒါခုနောက်ပိုင်းဟာတွေပေါ့ရနော်ဒီတိုင်းမှာပြောဒီအောက်ကကမင်းလက်ထမစာရီအောက်ကမင်းမတန်မီရောလားမင်းစာတည်တန်အောင်တဲ့အောက်ကကမင်းလက်ထကြမှာနောက်ပိုင်းကြမှာဒါကြီးဖြစ်လာရနော်အောက်ကကမင်းလက်ထရောက်မှာတဲ့မင်းကျောင်းပုံနာတို့ကဖောက်ပြန်လွဲမှာစွာဒီရှိတွေကိုစီစီမံလာကြတာတဲ့ဖောက်ပြန်ရင်သမားတွေတဲ့နော်အောက်ကကမင်းဆိုရင်ဒီလိုဒီဟွာလေးမှာပါလေတာကီမင်းအစရတယ်ဟမ်လားတာကီမင်းရဲ့အစအောက်ကကမင်းနဲ့ဒီအောက်ကမင်းလက်ထက်ကနေပြီးစရရတယ်ဟိုထဲမှာဒီအောက်ကကမင်းလက်ထက်ကနေစပြီးဒီရည်ကြီးငါမျိုးပြောင်းသွားတာရှေးမာသမနာမင်းစတဲ့လက်ထက်တွေမှာတော့သူကဒီရည်ငါမျိုးမဟုတ်သူ့မှာရည်လေးမျိုးရှိတယ်သူကအဲ့ရရှိကတမျိုးနော်အဲ့ဒီတော့ဒီခုနေရပါလေပြန်ဒီခါလေးလင်္ကာလေးရင်းထိုင်ပါနော်တခါတိအောင်ဒါဘုသူပြပါနဲ့ရှေ့ခင်းတဲ့ဒီနောက်ပိုင်းခေတ်ဒီပြောင်းလာတဲ့ပုံစံရဲ့မယ်နော်တတမေဒပုရိသသံမာဝါစာပေလို့လေးခုရှိတယ်တတမေဒသဒ္ဓမေဒဆိုတာကောသဘာကို10ခုတစ်ခုကောက်တာနော်သဒ္ဓမေဒပုရိသသမ္မာဝါစာပေသဒ္ဓမေဒပုရိသသမ္မာဝါစာပေဘောရာနိကမင်းရာဇတုဘောရာနိကမင်းရာဇတုဘောရာနိကမင်းရာဇတို့ဓမ္မအညီစီရင်သည်ယုံကြည်ဆွဲမှတ်လေတဲ့ဓမ္မအညီစီရင်သည်ယုံကြည်ဆွဲမှတ်လေညာနောတဒမေဒပုရိသသံမာဝါစာပေဘောရာနိကမေရာဇတို့ဓမ္မအညီစီရင်သည်ယုံကြည်ဆွဲမှတ်၏ဟိုဒါတွေကဒီကပောက်စာပုံစံမျိုးမာသမနာမင်းရဲ့စာကြားဟိုပါဋိကဝတ်သူကထာရမတိအောင်ဒီဒါလည်းပါတယ်အဲ့ဒီမျိုးကြီးအဲ့မှာတော့ရစ်ဒီမျိုးပေါ့လေရှေ့ရစ်ကြီးပေါ့သူတကယ်မင်းချင်းတရားလေးလုပ်တဲ့ဟာပဲနော်မေရာဇတို့ဓမ္မအညီဘောရာနိကမေရာဓမ္မအညီစီရင်သည်ယုံကြည်ဆွဲမှတ်၏တရားသဖြင့်အုပ်ထုတ်တဲ့အခါမှာဒီလေးမျိုးနဲ့အုပ်ထုတ်တာပဲဒီလေးမျိုးနဲ့တန်းတဲ့တရားတွေကိုသူကနှာတာလုပ်တာတတမေဓာဆိုရင်တတအကောသွားမေဓာကျတော့ပညာရှိပြောတာမေဓာဒီအဲ့ဒီမှာရှိတဲ့တတမေဓာမေဓာကျတော့သိပညာကိုခေါ်တယ်မေဓာမေဓာမေဓာဝီပြောပြမလားပညာရှိဆိုတာအဲ့ဒီမှာအခုဒီမှာသုံးတဲ့တတမေဓာအသိပညာသုံးတာတတဆိုတာကောသွားဒါဦးနုဒီတောင်လူရမားတွေခေါ်တယ်မလားတောင်လူရမားရှင်တာဒီနှစ်မှာတခါပေါ့အဲ့ဒီအခွင့်ဆောင်ရပုံတော့ခွင့်ကောက်တာပေါ့အဲ့မှာတတမေဓာဆယ်ဖို့တစ်ဖို့ကောက်တာတော့နာဆယ်ရင်ရလို့ရှင်နန်းတရင်ပုံစံမျိုးပေါ့အဲ့လိုဆယ်ဖို့တဖို့အခွင့်ကောက်တာအတိုင်းကြီးပါဆိုရင်ဒီတတမေထားအခွင့်ကောက်တဲ့ဘိုင်းဆိုင်ရံသွားတာပဲရနော်ဓမ္မတို့ကဟိုကတော့မေးဟင်ဘုရားညမှာလိုက်လိုက်ပြီးခံနေတယ်ဘုအော်နေတစ်သိလေးဦးလေးဦးဒီလိုတော့ဘာလို့လဲခါရမ်းနေတယ်ဒီကအားဦးလေးဦးလေးဦးဖြစ်တယ်ဘာလို့လဲအော်ဒီဒူးပြောင်းလာတယ်ဟောဒူးမေးလာနားမလဲအဲ့မြန်မာအော်တယ်ဒိုရီကဒီကစားတော့ဒိနေဦးတယ်ဒူးပြောင်းလာတယ်မေးတော့နေမှာဘာပြရမလဲမမတို့တော့မရဘူးဒူးထည့်ပြီးတိုင်းဟောဓမ္မရတယ်နားနော်တတမေရာဆိုရုပ်လိုလိုဒီအခွင့်ကောက်တာနော်ကုမ္ပဏီဆိုလဲကုမ္ပဏီပဲလုပ်ငန်းဆိုလုပ်ငန်းသူရဲ့လုပ်ငန်းလျောက်ခေါ်ခေါ်တဲ့ပုံစံမျိုးဆယ်ဖို့တဖို့ဆိုရင်ညာတရားဆို10ပေါ့ရအဲ့လိုပြောရမှာနော်တရားခိုင်တော့ကောက်တာဟုတ်လားတရားခိုင်တော့ကောက်တာပုရိသမေဓာကြပါလေပေါ့မေဓာတွေပုရိသမေဓာကြတော့ဒီတိုင်းကြီးရဲ့ဝန်ထမ်းတွေပေါ့တိုင်းကြီးရဲ့ဝန်ထမ်းတွေပုရိသမေဓာသမ္မာပါဒပုရိသမေဓာတိုင်းမနေ့ကတိုင်းကြီးရဲ့ဝန်ထမ်းတွေကိုသူကဒီ6လတစ်ချိန်ရိတ်ခါပေးရပေါ့ပေါ့လေပေါ့စုပေးတာပေါ့ပြောပြအောင်မလားပေါ့စုပေးတာဒီဒီမှာတော့ဒီထဲမှာတော့ဒီနိုင်ငံတော်ကြီးဘေးရန်ကိုကာကွယ်တော့စစ်တယ်တော့ဟာတဲ့
6လတချင်ရိတ်ခါပေးခြင်းတဲ့ဒါဒီပရိသမေရကိုလေအမှန်ကတော့ဒါဝန်ထမ်းတွေပြောအစိုးရဝန်ထမ်းတွေပေါ့အစိုးရဝန်ထမ်းတွေကို6လတချင်ရိတ်ခါပေးတယ်အမှန်ကတော့ဒါဒီလိုထင်တော့ဒီဘောနပ်ပေးတဲ့ပုံစံမျိုးအထူးကြီးပါတဲ့ပုံစံမျိုးနေပေါ့နော်တခြားရွေးပြီးတော့ဒါဒီဒီဝန်ထမ်းကောင်းတယ်သူချီးမြှင့်တဲ့ပုံစံပုံမှန်လာတာလာတာရှိမှာပဲလေနော်ပရိသမေရအဲ့လိုဆိုရဝန်ထမ်းတွေကိုလာစားပေးတယ်ပြောရမယ်အထူးချီးမြှောက်တာပေါ့ပြောတော့ဝါစာပေရတမ္မာပါဒပေါ့တမ္မာပါဒတော့အတူပဲနော်တမ္မာပါဒကျတော့စင်ရသားတွေနော်စင်ရသားတွေကို၃နှစ်အတိုးအခမဲ့ထုတ်ပေးရနော်စီဝါရေးစင်ပြအောင်ဟုတ်လားစင်ရသားရေးဆိုရင်ဒါ၃နှစ်လောက်အစိုးရနေပြီးတော့၃နှစ်လောက်အတိုးမဲ့အဘိဓာလို့ရှိရင်သူကအထက်တော့ရည်တည်နေတာပေါ့လေဘလိုပုံစံမျိုးဒါတမ္မာပါဒဆိုတော့အဲ့လိုလုပ်တာနော်ဒီကိမှာလည်းအစိုးရကရှိရရှိပါလေဒီနေ့တခါသူတို့ဒီဘန်ဟွာပေါ်တွေတောက်ထုတ်ကြတော့ရည်တည်မှာရှိပါလေနော်တောင်သူလေးများဘန်ဆိုတာပါစီဝါရေးဘန်လာဒီမှာတောက်ထုတ်ပြီးတော့သူတောင်သူကြီးကြီးတော့သူတို့သုံးသိန်း၄သိန်း၅သိန်းရတယ်ပြောရတယ်နော်အဲ့ရှိရရှိရဲ့အတူတော့ဟုတ်တယ်တို့ရပြောအောင်ပါလေတို့မဲ့ထုတ်ချရတော့မဟုတ်ဘူးသူတို့တင်ကြတယ်မင်းမှတ်ထားနေမှာအဲ့မှာတော့ဒီဂျစ်တန်မှာပါလာမှာ၃နှစ်ချင်းလို့စာရင်းမှာတွေ့တယ်ဒါတော့သူအချိန်ကလည်းသူရှိရင်ပေါ့ဒီတန်ဆင်းရဲသားတွေအတွက်တို့မဲ့အစိုးရထောက်ပံ့ပေးရမှာဆိုမျိုးဝါစာပေးရကြတော့စကားကိုချိုးသားသားပြောတာနော်အဘိုးဘွားတန်အဘိုးဘွားအမေတန်အမေပေါ့ရအောင်နော်အကိုတန်ကိုပေါ့အဲ့လိုပုံစံကိုစကားချိုးသားသားပြောသုံးလုံးချင်းအဖြစ်တမ်းမြူဒီလို၄မျိုးနဲ့ကိုကြရတယ်တရားစင်စင်ခဲ့ကြတယ်ဆိုပြီးတော့ဒါရှေးမင်းတထထမာသမနာမင်းမစားပြီးတော့ပြောတယ်เนาะဒါလည်းဘုဒ္ဓတာပေါ့เนาะနောက်ဆက်တော့လိုက်မယ်ရာဒီဒီပရိသတ်၄ပါးပရိသတ်၈ပါးเนาะပရိသတ်၄ပါးတော့ဒါတော့ဝိညာဉ်မှလည်းတွေ့နေရပဲပရိသတ်၈ပါးတော့ဒီဒီတံမြော်လို့ဘုဒ္ဓလို့ရှင်တော့ရှင်တော့အင်ကိုလိုအထက်ကမှတွေ့ပြီးရเนาะဒီအထက်ကမှတွေ့ပြီးရပရိသတ်၈ပါးအဲ့ပရိသတ်၈ပါးအဲ့မှာစံပေါ်ရလို့ရှင်အဲ့စံပေါ်တိုင်းမယ်เนาะအဲ့ဒီစံပေါ်နဲ့တော့အစင်ကြမှာတော့မဟုတ်ဘူးအဲ၄တခွမှာစန်းတေတာဝိတ္တိမီတော့စန်းတေတာဝိတ္တိမီတော့စန်းတေခាយရတေမုခာစန္ဒံသုရိတ္တခရံတူယံနော်ခាយတိစန်းတဲ့24လုံးအခရာရှိဤလားမစတအခရာ24လုံးရှိရင်ဝိနယမုခာတာဝိတ္တိတိပရံတိယာတာဝိတ္တိစန်းကတိပရံသုံးပရာရှိတယ်တဲ့အဲ့လိုနေပြအနေနဲ့ရေးတာနော်ဒီဂါရဒီဆန်နဲ့တာဝိဒီဆန်မှာနေဘာဖြစ်ရရှိရပြမယ်နော်ဒါဂါရဒီဆန်ကဂါရဒီဆန်ဒီ24လို့၄ပါတာပေါ့နော်ဂါရဒီဆန်ဒီ24လို့၄ပါတာလို့ဂါရဒီဆန်ဒီ24လို့၄ပါတာတာဝိတ္တိစံဒီတာဝိတ္တိစံဒီ24လုံး3ပါတာတာဝိတ္တိစံဒီ24လုံး3ပါတာတခါတည်းစံဆိုတာကျွန်တော်စံကြတဲ့ချိန်မှာတွေ့ရမယ်နော်စံကြတဲ့ချိန်မှာဒီအစတတိယပိုင်းအစပေါ့ဂိုင်းရုပ်ကံစံတာဗာလဲအစောင်းကံတခါတိုင်းရှိရတယ်ဟုတ်မလားကာဒီစမ်းပါလေအဲ့စမ်းပါတော့6လုံးရှိရေ6လုံးဖွဲ့ခါတာပေါ့6လုံးဖွဲ့ဆိုတော့သူကဒီကြည့်လေ24လို့4ပါတာတဲ့သူ6လုံးဖွဲ့ဆိုတော့6လုံးဖွဲ့ကို4ပထတာ4ဖြန့်ဖြန့်လို့ရှိရင်64လီ24သူတပါရ6လုံးတပါရ6လုံး4ပါတာရှိရတော့24လုံးပဲဒါစမ်းမှတွေ့နေမှာပဲเนาะအဲ့ဒီ4ပါတာ4ပါတာက6လုံးဖွဲ့ပြောမှာเนาะအဲ့ဒီတာဝိဒီစမ်းကြတော့စမ်းနေတော့စမ်းနေဒီလိုရှမ်းကြတယ်စမ်းနေတယ်မပါဘူး၃ပါးသားဆိုတာစမ်းနေပါအချမ်းတွေ့ဘူးနော်စမ်းစားပါတော့၆ပါးသားစားတာပဲ၆လုံးစားတာပေါ့လေနော်၆ပါးသားက၄ပါးသားစားပါပေါ့၄ပါးသား၄ပါးသား၆လုံးစားပါပေါ့၆လုံး၆လုံး၄ကပြန်တော့ကြတော့24လုံးဖြစ်တယ်၃ပါးသားဟာတော့မတွေ့ဘူးပေါ့လေ၃ပါးသားတော့မတွေ့ဘူးဒါပေမဲ့အဲ့24လုံး၃ပါးသားလို့ပြောလိုက်တယ်24လုံး၃ပါးသားဆိုရင်ဒါတပါရမှာဘယ်လိုရှိမလဲပေါ့နော်တခါရတမျိုးပဲဟုတ်တယ်မလားတဝိတိကာရသုံးပါရပဲရှိရခါရပဲအဲဒါတပါရဆိုရင်
都把它先得把它在普通品牌的不就新的新的一些强系统里那些类似的得把它在新东西买呢得把它在新东西买的东交没新的不东把它没新的不哎我给你们看吧呢大卫的利亚大卫的意思是的比较利亚的嘛的把它先别了呢不能让给三米萨多东把它过的呢东巴拉的不能让给三米一个人不能让给三米他们让给三米当个人给三米你离巧谢你离巧谢先是用你自己的人呢利亚大卫的卡拉那里有一些吧呢哎呀利亚大卫的卡拉陪他的手机啊那你的吧中间的吧哎呀没当的那个那个当的那个那个那个ဘုဒ္ဓံတရဏံကိစ္ဆာမိစာတော်သုံးပါးရာကိုအဲဘုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိတန်ခါတရဏံကိစ္ဆာမိတော်သုံးပါးရာကိုပြောနော်သာသနာတော်၌ဘုဒ္ဓံတရဏံကိစ္ဆာမိစာတော်သုံးပါးရာကိုဓမ္မတန်ခါလည်းပါပြီမယ်နော်သုံးပါးရာကိုသာသနာတော်၌တဝင်ယုံကြည်သူတို့သည်သာနာတော်၌တဝင်ယုံကြည်သူတို့သည်ရှေဥစွာရုပ်စုအပ်သည်ဖြစ်၍သာနာတော်၌တဝင်ယုံကြည်သူတို့သည်ရှေဥစွာရုပ်စုအပ်သည်ဖြစ်၍ပိဋကတ်သုံးပုံဤအစအဦးဖြစ်သောကြောင့်ဥစွာပထမယုစုအတ္တိဖြစ်၍ဥစွာယုစုအတ္တိဖြစ်၍ဒီပါပိကသုံးပုံဤအစာဦးဖြစ်သောကြောင့်အရိယာသာဝိတ္တိသံဃာရာဟုဆိုအပ်၏ဗောနောအရိယာသာဝိတ္တိသံဃာရာဟုဆိုအပ်၏ရိယာတဝိသနာဆိုရည်ပေါ့အဲ့မဲ့သူအရိယာတဝိတိဆိုပြောပြောတယ်တဝိတိကာရဆိုတာ24လို့3ပါးတာပြောတာနော်အဲ့ဒါတော့ဘုရားနာကိစ္စာမျိုးလို့ရည်ကြည့်ပြီးတော့ရှင်းလုံးရှိရယ်နော်ဗုဒ္ဓနှလုံးတဏ္ဍာ3လုံးကိစ္စာမျိုး3လုံးရှင်းလုံးရှိရယ်ဘုရားနာကိစ္စာမျိုးရှင်းလို့ဓမ္မနာကိစ္စာမျိုးရတယ်ရှင်းလုံးတဏ္ဍာကိစ္စာမျိုးရတယ်ရှင်းလုံးအဲ့ဒါတော့ကာရာပဲရနော်အဲ့ဒါဆိုတော့3ပါးတာရှိရပေါ့83ဤ24အဲ့ဝယ်ယူဒီတာဝိဒီဆိုတော့နော်ဘုရားနာကိစ္စမိဆိုတော့ခါရာတွေပဲရနော်စမ်းမလာလို့မိလာလို့ရှင်တယ်ဘုရားနာကိစ္စမိဘယ်ခါရာလဲပါညာမိလို့ရှင်တာဝိဒီခါရာလို့ပြောရမှာပဲရနော်စမ်းပါရင်လည်းထားတော့တွေ့ပါအောင်မယ်နော်၄၁၉မှာပါရှိမလဲဆိုတော့မီ3ဆိုတာလေနော်မီ3မှာမှတ်ထားပါမီ3မှာလည်းမှာကျွန်တော်တို့ဒီသူနှစ်နှီးပေးတယ်မလားဟုတ်မလားနော်မီ3မှာနှစ်နှီးပေးထားတယ်အဲ့နဲ့နီးမှာတော့ရှင်နီးကဂါပိဇာဝဏီယောဂါပတိအင်ရှင်နဲ့ဆက်တော့မီယောဝါအင်ရှင်လင်ဟူတော့မီနှစ်နီးပြရနော်အဲ့လိုအဲ့နေတဲ့ရနှစ်နီးပြရအဲ့နေကျတော့ရှင်နီးကလောကီနီးနောင်နီးကသံဃာတော်နီးလို့မထားနော်ရှင်နီးကလောကီနီးဒါလူလောကပါညာဆက်တဲ့ဟာကိုရေးပေးထားတာနော်ရှင်နီးကလောကီနီးနောင်နီးကသန္တာရောနီးတယ်မလားဒါအင်္ဂုတ္တရကမှာပါရနော်အင်္ဂုတ္တရကမှာပါရင်မိနဲ့တင်လာတာအင်ရှင်နဲ့ဆက်တော်မီရဲ့ပူဇော်အပ်တော်မီဒါတော့ဒါတော့ပုံမှန်ဟိုပူဇော်နေဖျောင်းတာဖျောင်းတာမီရောတယ်မလားဖျောင်းပြပူဇော်တဲ့မီနောက်ကြည့်တော့မိဘဟူတော်မီဒက္ခိဏဒက္ခိဏကြီးကြတော့ဘုရဏကိုဆွံ့ရဖြစ်တော်မီအလူခံရဟူတော်မီနော်မီတို့မျိုးရှိတယ်အရှင်နီးယလောကီနောင်နီးယသာသနာတော်နီးဘာလို့ဒီအရာတွေကိုဒီလောကသာသနာတော်နီးမှာပေါ့လေဒါမှလောကုတ္တရာပေါ့လေဘာလို့အဲမီလို့ခေါ်တာလဲပေါ့ဘာလို့မီဘကိုမီလို့တောင်းတာလဲနော်အဲ့လိုပေါ့ဘာလို့ကိုယ်အရှင်လင်ယောက်ျားကိုမီလို့တောင်းတာလဲဘာလို့အလူခံဘုတ်ကိုရဟန္တာမီလို့မီလို့တောင်းတာလဲပေါ့နော်စဉ်းစားကြည့်တော့မီဆိုရင်များပြားပူတော်နဲ့ຢာတောင်းတာလေနော်
ပူတော်တဲ့အရာတို့သုံးတဲ့အများကိုမီးလို့သုံးတာပဲ။ဒဲမီးသွားခိုင်ပူတာပဲ။အေးတဲ့လူပြောရင်မီးလာခဲ့။နော်။ဟိုရွှေချောင်းတဲ့မီးသွားခိုင်မသွားခိုင်ပူတာပဲ။အစိုးရထုတ်တဲ့မီးသွားခိုင်ပူတာပဲ။ဟမ်။ဖျားမီး။ဖျားမီးဖျားမီးလည်းပူတာပဲ။ဒဲမီးပြေပူရဲ့။ဒါပေမဲ့အဲ့လိုပြောလို့ဘာလို့ဒီမီးပါတို့လင်းယောက်ျားတို့ဒီအလူခံရင်ပုံကိုယ်တွေဘာလို့မီးလို့သုံးနေရလဲ။အဲ့မီးစပူတဲ့သဘောရှိရဟုတ်တယ်မလားသူတို့ကြဘာလို့မီးလို့သုံးနေဆိုရင်ဘယ်လိုဆန်းနေလို့ညာမီးဆိုတော့မကောင်းလို့များမီးလို့ဆိုတော့ဒါမှသူတို့ကပူတော်တဲ့ပုံကိုများမီးလို့ပြောတာလားလို့စဉ်းစားဖြစ်သွားနိုင်ပေါ့နော်အဲ့ကြဒီသူ့ကိုနေနေအဓိပ္ပာယ်ရရမှာနော်အပိဓာတိကမှာနေနေဘုသူဒ္ဓအနေနဲ့ဆိုဘာလို့မီးလို့ပြောတာလဲဆိုပြီးတော့သုံးနာလို့ရှိတယ်ရရမှာနော်ဖောက်ပြန်စွာကျင့်ကုန်သောသူတို့အားလို့ဖောက်ပြန်စွာကျင့်ကုန်သောသူတို့အားပျက်စီးခြင်းအကြောင်းဤဖြစ်ကြ။ဖောက်ပြန်စွာကျင့်ကုန်သောသူတို့အားပျက်စီးခြင်းအကြောင်းဤဖြစ်ကြ။ကာဗတိစာသောသုံးပါးကိုမိဟုဆိုရသည်လို့နော်။ကာဗတိစာသောသုံးပါးကိုမိဟုဆိုရသည်။ဒီပုဒ်ကိုသွားပြီးဖောက်ပြန်သွားမကျင့်နိုင်နဲ့။ပူတော်သွားလိမ့်မယ်ပြောနော်။ဖောက်ပြန်စွာကျင့်ကုန်သောသူတို့ဟာပျက်စီးခြင်းအကြောင်းဖြစ်ကြ။ကာပိစာသောသုံးပါးကိုမိဟုဆိုရသည်။ဒါတို့သာနာတော်ဘက်ကပြောရင်မီးနော်။လျောင်ကြားကိုသွားပြီးဖောက်ပြန်သွားမလုပ်နိုင်နဲ့။ဟောနော်။မိဘကိုသွားပြီးတော့ပြမစော်ကားတဲ့ပုံစံမျိုးတွေမလုပ်နဲ့။နော်။ယဟန်တံမီတို့ပြမစော်ကားပုံစံမျိုးသွားမလုပ်နဲ့။အပင်ငယ်ကြတတ်တယ်။အဲ့ပါနော်။ပျက်စီးတတ်တယ်ပါနော်။ဖောက်ပြန်စွာကျင့်ကုန်သောသူတို့အားပျက်စီးခြင်းအကြောင်းဖြစ်ကြ။ကာပိစာသောသုံးပါးကိုမိဆိုသည်။အပြည့်တရားထားပါနဲ့တော့။ပြည့်တရားပါတယ်။အင်္ဂုတ္ထာရမှာလည်းလိုကြောင်းပြပါအထင်။ဟောသွားလိုက်မယ်ဟမ်။အဲ၄နှစ်တည်းမှာစွန့်ခြင်းကြီး၅ပါးဆိုနော်။စွန့်ခြင်း၅ပါးတော့သူကကြံတဲ့ဟာတွေကဒီလိုဒီစွန့်ခြင်း၅ပါးဆိုတော့ရှင်တို့ဒီပြောတယ်။တရတိယမာရိယာဒုက္ခမာရိယာပါမလား။တရတိယမာရိယာတိတ်တိတ်တိတ်မှာနော်တိတ်စမှာပါနော်ပြဇော်ဘုရားဆွန်ကြီး၅ပါးတို့ပါရမီ10ပါးဆွန်ကြီး၅ပါးကိုလေအိမ်မှာလည်းပါရနော်ဆွန်ကြီး၅ပါးကျန်တော့မတူပါရေများတာရှိတယ်ဒီကျန်တဲ့တကျန်မတူထာတာဆရာတမျိုးဒီကဆရာတမျိုးဆိုပြီးတော့အဲ့လိုဘိုင်းရောရဲ့ထာတာဒီကအဲ့ဒီမှာကိုသူအဲ့လိုမတူပါရေရှိရပြန်နော်မတူပါရေရှိရဆရာချင်းကိုမတူကြတာငါတော့ငါပြချုံးကြည့်လို့ရှင်တော့တူတယ်ရောရှိတယ်ဒါပေမဲ့အဲ့လိုခေါင်းစဉ်တွေကွာနေကြတာပါနော်ခေါင်းနေပြီးတဲ့အကောင်ကြီးကွာတာပေါ့ဒါနဝတု10ပါဒါနဝတု10ပါလေယူနောက်ကနေတုတ်တန်နီးလို့ထားနော်ဒါနဝတု10ပါကိုနောက်နေတုတ်တန်နီးလို့တက်ပြလိုက်တုတ်တန်ဘာယူရည်လေးလာလို့ရှိရင်သူအဲ့ဒါနဝတု10ပါတွေ့နေမယ်နော်ဒါနဝတု10ပါတွေ့နေမယ်ဒါနဝတုလို့ခေါင်းတော့မလာဘူးပေါ့အနာဘာနာခရံဝဋ္ဌံမာနာယတာဝိလိပနံကနောတေယပရိပိယံဒါနဝတုဒီ onda da သူ့သုတ်တန်နီးလို့ပြောလို့ရှိရင်တော့ကျွန်내ခွီနီးနီးတို့ပြည်ထမာနီးတို့ရှိသေးတယ်ဗျာနော်ခွီနီးနီးပြည်ထမာနီးတို့အဲ့ဒီဘက်နေတိုက်တဲ့ဟာပေါ့နော်ဒီဓမ္မတု10ပါးဆိုပြီးနေပြရနေပြောလေခွီနီးအလိုဆိုလို့ရှိရင်ခွီနီးအလိုစွမ်းသင်္ကန်းကြောင်းစေးပစ္စည်းလေးပါနော်ခွီနီးအလိုစွမ်းသင်္ကန်းကြောင်းစေးပစ္စည်းလေးပါသတိမအပိဓမ္မာအလိုလို့ရူပါယုံစာသောအာယုံ6ပါအပိဓမ္မာအလိုရူပါယုံစာသောအာယုံ6ပါကျွန်တော်ပထမဉာဏ်လောက်နေတော့မသိဘူးကြလားပထမဉာဏ်လောက်နေတယ်အဲ့ဒါလည်းမသိဘူးကြော်ရင်မလေးလာလို့လေးလာလို့လည်းတော့ဒီအာတံမဟုတ်ဘူးတရားတရားရှင်မဟုတ်ဘူးကြာဆာမွေးမေးလို့ပြောတာမဟုတ်တော့တီးလို့ပြောတာဆာမွေးမေးလို့ပြောတာမဟုတ်တီးတင်းနဲ့တီးချိုက်တဲ့ဟာဒီမတီးခဲ့လို့ရှင်နောက်မျိုးဆက်တစ်တွေသွားပြီမတုံးမိကြဖြစ်သွားမှာဗဒနာဝတု10ပါးမှခဲ့ပါနော်အတုတ်တန်ဒီဝီနီနီပြီးတယ်မာနီပြီးတယ်မာနီကတော့အာယုံ6ပါးပြောတာပဲနော်ကျွတ်တွေ့မှာရူပဌာနတထဌာနဆိုပြီးတော့ဒီကနေ့၃ဌာနတွေ့ပါနော်ရူပဌာနတထဌာနနော်ရူပဌာနဆိုပါလေရုပ်လူရပြောရမလားတချို့ချာ
်ဆိုအိနာနိုင်တော့တွေ့ပါတယ်အိနာမန်သူတို့ဓာတ်ပုံတင်မျိုးရူပဓာဏပြုပါတယ်ဆိုပြီးအဲသူကနော်ဒီခါလေးအိနာနိုင်တော့တွေ့ရမယ်နော်သူတို့ဓာတ်ပုံတင်မျိုးရူပဓာဏပြုပါတယ်ဟောရူပဓာဏပြုပါဆိုတော့အမစာပြေကျန်ကလာတယ်ဟုတ်နေမှာရတော့နော်တရဓာဏပြုပါတယ်ဆိုတော့သူတို့အတန်ကြီးသွန်းပြီးတော့ထုတ်တာပေါ့လေဘယ်တော့ဒီဘုရားစာပေတွေကိုတရားဟာတွေပဲဖြစ်ပေါ့လေအဲချွတ်ဆိုခုနောက်ပိုင်းတဲ့ဝတ္ထုစာပေတော့တို့လို့ရှိရဲ့ဝတ္ထုစာတွေဖတ်ပြီးအတန်သွန်းတာအတန်သွန်းပြီးတော့အတန်နဲ့ဖြန့်လာတချို့စာဖတ်မှမြင်ရမလားစာမှမြင်လို့ရှိရင်အဲဒီဆောင်တယောက်ကသူအဲဝတ္ထုစာကိုအတန်ထွက်ဖတ်တွန်းတွန်းထောင်ပြီးအဲ့အတန်နဲ့သူကဒီနားတော့တင်ပေးထားတာပေါ့အဲကိုကဟိုကိုမျိုးကဲရန်နေချတဲ့နေရာကိုခီးသွားမှာမလားကိုထဲမှာဒီအတန်ဖိုင်နေရှိလို့ရှိရင်အဖွင့်နားထောင်သွားတာပဲအေးဆေးပဲနော်အဲဘာလို့ကားလေးရထားကြီးလင်းနေစီးလို့ရှင်ကမနေတော့ကြတော့စာဖတ်တာတချို့ဆန်ပြီးဦးလေအဲ့လိုအတန်လေးနားထောင်သွားလို့ရှင်ဒါသူဒီဝတ္ထုကသူ့ကိုပြီးပါပဲနော်အဲ့အဲ့လိုလေးပေါ့တရဌာနာလို့ရှိရပြနော်ဂါဏဌာနာတော့ရေမွေးလေးပါ냐လူပါရှင်ပေါ့ပန်းတော့လေနော်အဲ့တော့၄နှစ်သုံးမတက်ပြောက်စွမ်းဆိုရင်မဖြစ်ပါနော်တက်ပြောက်စွမ်းတာဘလို့လေဆိုတာရက်လေစွမ်းနေမတထမင်းနဲ့တော့ဝလေးသုံးတဲ့ဒီအဘိဓမ္မာစာရိယသီလတဲ့အာရိမစီယသီလတဲ့မသီလနှမျိုးရှိရနော်သူရအဓိပ္ပာယ်ဆိုလို့ရှိရင်မရှိရပြနော်အဓိပ္ပာယ်ဆိုအဓိပ္ပာယ်ဖြစ်နေမြရနိုင်မယ်တဏ္ဍာန်သီလမိရိတံပညာခေါရဏုခေါရကအဘိဓမ္မာစာရိယသီလမှာတပါတော်သီလမလို့ပြီလေသိက္ခာပဒသီလကိုလားဆင်းရနေပြီလားသီလံသာရိတ္တသီလ။ဩဩကတဏ္ဍညသီလမိဋ္ဌံဆိုတာဟာ။တဏ္ဍသီလကိုတိက္ခပရသီလကိုဝါပါလေလား။မဟုတ်ပါဘူး။အပေါ်မှာပြန်ပေးတာနော်။ခရဏုခရကံဆိုတာခရဏုကပြီတော့သီလံသာရိတ္တသီလကိုနောက်ကနောက်ပြီတော့ဝါဝကြီးဝငေကိုလို့ပြရနော်။သာရိတ္တသီလကိုဝါဝကြီးဝငေကိုဝကြီးဝငေပြည့်တယ်ဆိုတာခရကတိက္ခပရနာဟုတ်မလား။ရှင်နာမည်တင်တဲ့ဟာဒီသရဒခဏကဝတ္တံဒီခဏိဝတ္တံဒီကထံအာကနုကဝတ္တံဝတိကဝတ္တံကမိကဝတ္တံဆိုရည်အဲဝတ္တိပြောတာကနော်ဘူဂျီဝင်ငယ်စာရိတ္တကျိုးချင်းသီလမြင်မာခြင်းရဲ့အကြောင်းတွေပဲနော်အဲ့ကျင့်ဝတ္တိကြည်လို့ရှင်ပေါ့နောက်အာရိပိမစီရတို့တဏ္ဍာန်သီလမိတိတံတဏ္ဍာန်သီလမြေသီလံပါလေသိက္ခာပဒသီလကိုလို့ပြတာနော်ပြီးလိုက်မယ်နောက်ဝါပါတိမောက္ခသံဝရသီလကိုဝါပါတိမောက္ခသံဝရသီလကိုဒါတော့ရှင်ရန်ဒီကျင့်ဝတ်ပိုင်းဝိညာဉ်တိခါဘုရားပြောတာပဲเนาะဒီတိခါဘုရားပြောတာဘာပါဠိမောက္ခသမထသီလကိုအမှတ်ခဲ့ပါနော်ဥပုသ၃ခြင်း၁တော့အဓိပ္ပာယ်မှာတော့နော်ဥပုသ၃ခြင်းဥပုသောက်တယ်ဆိုတော့ဘာလဲနော်ဥပုသ၃ခြင်းဆိုတာရှင်တိခါပြောတာဥပုသောက်တာလို့ပြောမှာเนาะဥပုသောက်တာကဘာလဲဆိုအဲ့ဒီအဓိပ္ပာယ်ရေးရမှာเนาะဒီနေ့ကတော့ဘာရှိတော့အမှဇေဒီဇေဒီနဲ့ဒီနဲ့ပထိုးပါထူတာလေဆိုတာရှိပါတယ်။ဟောတော့လိုက်မယ်ဟာ439မှာပြိခေယ10ပါတဲ့။နော်။ပြိခေယ10ပါ။ဒီအဲ့နောက်ကနေပြီးတော့ဒါကြီးအဲ့ဒီပြန်ရေးထားပါတော့ထားတာစကားလေးရှိရယ်နော်။ပတ္တာတေယောအထပြိခာဥက္ကဋ္ဌဝတိနာဟုတ်တာဆိုနော်။ပြိခေယ10ပါနောက်ကနေပြီးတော့ဥက္ကဋ္ဌဝတိနာဟုတ်တာလေးရနော်။ပြိခေယ10ပါနောက်ဥက္ကဋ္ဌဝတိနာဟုတ်တာပုဂ္ဂထဝတိနာအမြင့်ဆုံးအများဆုံးလို့ပြောမှာနော်အများဆုံးတော့မဟုတ်ပေါ့မြင့်မြတ်ဆုံးပုံစံမျိုးနဲ့ဒီပရိယ10ပါးကိုရည်ရွယ်ပြလိုက်တာပတ္တာတေယောအထပရိခာဥက္ကထဝတိနာဟုတ်တာဆိုရော့ပြန်ဒီကံမှာပြောတယ်အဲကြောင့်ဒီပရိယ10ပါးဥက္ကထရဲ့အစွန်အပြင်10ပါးလို့ပြောတယ်ဥက္ကထလို့ရှိလို့ရှိရင်တော့ဩမကတော့မဇ္ဈိမလို့ရှိမှာနော်ဥက္ကထရှိလို့ရှိရင်ဩမကတော့မဇ္ဈိမလို့ရှိမှာပဲနော်ဩမကကြပါလေဆိုတော့ ठी တယ်ဖနက်တယ်နော်ဩမကကြတော့ ठी ဖနက်မိစိမကြပါလေဆိုတော့သူကတောင်ဝေးတို့စီကြီးတောက်တို့အဲ့လိုဒီထဲ၈ပါးလေးကိုသူထက်ထည့်ရတယ်နော်ထက်ထည့်တယ်ဆိုဩမကအပြင် ठी နဲ့ဖနက်ထက် ठी နဲ့ဖနက်ထက်တယ်ဘာလို့ကြည့်လဲစိတ်ဥဖြစ်သွားနော်ဒီ၈ပါးလေးကို ठी နဲ့ဖနက်ထက်အဲတော့မိစိမကိုယင်ပြရတယ်နော်မိစိမကတောင်ဝေးနဲ့စီကြီးတောက်ထဲတဲ့ပိဋကရှင်းပါးလေးကိုတောင်ဝင်းနဲ့စီကြီးထောက်လက်ထက်ထည့်လိုက်ရရှင်10ဦးဖြစ်တယ်အဲ့10ဦးလေးကိုဒါအဲ့ ठी နဲ့ဖနက်ထက်ထက်ဩမကဖြစ်တဲ့ ठी နဲ့ဖနက်ထက်ထက်ထည့်ရင်12ခုဖြစ်သွားတာအဲ့လိုဆို
နည်းခွဲခြားတော့ရှိရပါတော့အဲဟမ်ဘုရားတောင်းဝေးခိုင်တာဘုရားတောင်းဝေးခိုင်တာတော့လို့မတွေ့ပါဘူးဘုရားကျေကျေကောင်းဘုရားဆရာတယ်ဘာနာနဲ့မှာကတော့လာလဲတောင်းပြီးတော့ဒီပါဘုရားတော့တောင်းခိုင်ရတာဟောကတော့ဘုရားလက်ထက်ကဆိုဟုတ်ဟုတ်ပါဘုရားဒီအခုဘုရားရတယ်ဆိုတော့တူတယ်ဘုရားကဘုရားကဘုရားတောင်းခိုင်တယ်ဟာခန္ဓာဖြစ်တောင်းပြီးတော့လဲကျေကျေကောင်းဘုရားခါသူ့ရဲ့ဘယ်ပါပါတားရဲ့ဒီဘောကဘုရားကတော့ဘုရားကတော့ဘုရားကတော့ကတော့ဘုရားတက်တန်းရှိတယ်ခင်ဟာကြီးလေကတော့ဘုရားတက်တယ်တက်တန်းရှိတယ်ခင်ငယ်ပွင့်ဘုရားကြီးဘုရားမြတ်တော်ဘုရားရဲ့ဟာတပိုင်းတော့တောင်းဝေးခံရတော့မတွေ့အောင်ဘုရားဘုရားတော့သူရဲ့ခန္ဓာကိုယ်တပိုင်းတော့မကန်ရုံးကန်တော့ပြောတော့မရဘူးလေဒါခန္ဓာကိုယ်ရှိရဆိုတော့မလားအသက်ရွယ်ကြီးတာဆိုတော့လေအသက်ရွယ်ကြီးရဆိုတော့ထက်တော့ကန်ရုံးကန်မချင်တော့လေရှားတို့လို့နုပြိုနေတာဒီမျိုးဟုတ်တယ်မလားအဲ့ဒါတော့ကျွန်တော်ဝင်နေတောင်းနေတယ်ဟမ်တော်ဘက်ကအမြဲတမ်းဝင်သားနေဖို့ပဲ။ဟုတ်ကဲ့။အားရတဲ့နေရာမလို့ကျွန်တော်အမြဲတမ်းဝင်သားတာ။တွေ့ပြီးမှဝင်ရတာ။ဟုတ်တယ်။အဲ့ဒါဝင်သားရဲဆိုတော့သူကတဘာတဲ့နေတဲ့အချိန်နေမှာဝင်သားတာရှိရတယ်။ပုံမှန်ဆိုရင်ကဝင်သားမှာပဲ။ပုံမှန်ရိုးရိုးစိတ်ပဲ။မာဂရိစိတ်မာဂရိယာစိတ်တာပဲ။ကျန်တယ်ဝင်သားရဲချင်မှာရူပကရိယာတွေရတာဖလာတွေဖြစ်ပေါ်တာ။အဲပြိကရှိပါမကြပါနော်။နောက်၄၄တက်မှာတဏ္ဍဒိဋ္ဌိကြောကွန်းကိုယူတယ်ပန္နန္ဒယူတက်နော်။အဲအမှတ်တော့ပန္နန္ဒယူဆိုတော့ဘာလဲပေါ့။ဒါရှိခေကကျန်တော့ဝီနီထဲမှာတွေ့ပါလိမ့်မယ်เนาะပါစိတ်ထဲမှာပါတန်ဓာဆိုပြီးတော့ဒါမတွေ့ခဲ့ပါနဲ့ဘိန္ဒရာမြင်တာကောသလမြင်တာเนาะ၄၄၃၄၄၃မှာရေကရာဆိုတယ်เนาะကမန္တုဂုံတိကရွေရှိမှာပြိပါဒအခါမှာပြောခဲ့ပါတယ်မရေကရာ359မှာတခါရှိခဲ့တယ်အဲ့မှာတခါပြောခဲ့တာလေနော်359မှာပါရှင်359မှာရေကရာပါရှင်နော်တွေ့တာအဲ့မှာရေခဲ့လားရေခဲ့နေလား359မှာအဲ့မှာမှတ်ခဲ့နော်ဒီတော့လန့်ညွန်တာ44 3ညွန်တာတော့ရေကရာချင်းခေါင်းစဉ်တွေ့ရမှာဟုတ်လားပါဠိ6ရက်နှစ်ခုနောက်နှစ်ခုပါဠိ6ခုရှိရင်4ခုရှိရမှာနော်ဘယ်သူလန့်ညွန်တာပေါ့ရှင်းမှာညွန်လိုက်တော့ပိုကောင်းတာပေါ့359မှာသွားပြီးညွန်ပြီးရေကရာပေါ်နေပြီးတော့ပေါ်လေးလေးတော့လည်းညလိုက်အဲ့မဲ့အတူရှိရဲ့လို့တည်အောင်ဘုရားကြီးရရနိုင်မယ်နော်ဘုရားကြီးရရနိုင်မယ်ဒါပေမဲ့ချက်တော့ဒီရမို့ဘုဆကဘယ်လိုထုတ်သွားလဲဆိုတော့ဒီစားမယ်တော့ဘုဆကနောက်ကဒီမှားမိကြလို့ရှင်တော့ရှေ့အောင်ထုတ်ပါမှာဟုတ်တယ်မလားသူမေးတဲ့အစင်ကိုကထားတော့တိချလို့ရှင်ရိတ်မိလို့ရမှာပဲအသူဒါကြီးအစင်တိုင်းမေးလာတာပဲဒါဆိုဒီရေကရကဒီရှေ့ရဟာဖြစ်မယ်ဆိုရင်ရှေ့ရဦးစားပေးဖြီးပေါ့နော်ဘကွာရှေ့ရမေးရင်နောက်ကပဲရဆိုရင်နောက်ကပဲဖြီးရတာပဲဒါပေမဲ့နောက်ကတော့ကျတော့သူမေးတဲ့အစင်ကခွကြော်လာမလားကြာသတိထားရရှိတာပုစကရဲ့စာမြင်တဲ့ပုံမှာမူတည်ရပဲသူစာတော့မှလည်းဒီလိုရှိရတဲ့ကြောင့်ရတာထုတ်ထားမှာလေမနက်မနက်ပြီးမှပါနေရဆိုတော့လေအဲ့လိုနောက်ကဟိုသွားသတိထားပြီးတော့ရှေ့ရပဲယူလိုက်ပဲဆိုလို့ရှင်တော့ရှေ့ကနောက်ကပါဖြေရလို့ရှင်တော့မှန်တော့မှန်တယ်အမှတ်မရောက်ဖြစ်သွားတတ်တယ်နော်အဲ့ဆိုရင်နင့်နာပါမှာပေါ့လေအခုအဲ့လိုနင့်မှတ်ထားဖို့ဟုတ်ကြည့်ရနော်လေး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 သုံးလုံးမှတ်ထားပါငါးပါးဒီလာနဲ့ဘိုးဒီလာဆိုအဓိပ္ပာယ်မှတ်ထားနော်အဓိပ္ပာယ်မှတ်ထားဒါပြမနာဝက်ပြလိုက်မယ်ရမယ်ဝတ္တဝက်ဝတ္တဝက်မှာတော့58ခါတာရှိရပြခေါင်းကနော်ဝတ္တဝက်တော့ရှိတယ်58ခါတာရှိတယ်မလေးလေး6ခါတော့မထားမယ်အိမ်ထောင်သူ3ဆိုတာအိမ်ရထောင်သူ3ဆိုတာဗာလေပေါ့ဝတ္တတာဟူဒီရောတိတ်တော့ဂတ်ထာကာကြီးပေါ့ဂိဟိဟုတ်မလားအိမ်မဲအိမ်တို့တွေ့နေတဲ့အကြည့်နော်ဝတ္တတာအသေးတဲ့ကြွယ်တို့အသေးတဲ့ကြွယ်ဤဟူဒီရောအတမွေးမှုတို့ဒီတိတ်တော့ဘာလဲလဲလဲရလုတ်ချင်းကောင်းဝဲချင်းနွားမွေးချင်းတို့တို့ဒီတိတ်တော့ရမှာတော့သူကောင်းနေတယ်လို့ရှင်ဒါတကြွယ်တို့ရဲ့အတမွေးမှု၃မျိုးလို့ပြောရမယ်နော်ဝတ္တတဗုဒ္ဓီရောတိတ်တော့ကြည့်ပြောလေနော်ကုံတဲ့တကြွယ်တို့ရဲ့အတမွေးမှု၃မျိုးပေါ့မြေရလို့မှတ်ထားပါတော့နော်သူမေးလို့ရှင်အဲ့ရကင်မေးလို့ရတယ်နော်ဝတ္တတဗုဒ္ဓီရောကြည့်ပြီးတော့အတဲကုံတဲ့တို့ရဲ့အတမွေးမှု၃မျိုးဖြစ်ဆိုခဲ့ပါဆိုရင်တိတ်တော့ရဲ့အရာကိုဖွင့်လိုက်ရမယ်နော်နော်၄၄၉မှာတဘောကြီးတည်းဆိုတော့တဘောကြီးတည်းမှာသူက525မှာတခုရှိရယ်ဆိုကြင်525မှာပါရှိမလဲမှာထံဘိုးဆိုတာရှိရနော်
တခြားထမ်းဖို့ကြီးနောက်မှာတော့ထမ်းဖို့တော့တော့မတူအောင်အဲ450ကြီးထားပါ450မှာအမယ်ဒီဟိုပဲတော့စဘာမျိုးခွန်းဆိုမှထားနော်စဘာမျိုးခွန်းမျိုးရှိတယ်တတဒညာနိ၌တတဒေဝထုပြပါဆိုရင်စဘာခွန်းမျိုးနော်ဒါဝီနီပါလည်းပါပြီးရနော်ဝီနီပါဘယ်ဝီနီပါဆိုင်ရပါနော်တတဒညာနိတလေးကောင်းမှုဂျုံဆက်ပြောင်းလူဆိုနော်တလေးကောင်းမှုဂျုံဆက်ပြောင်းလူအခုနှစ်မျိုးပဲနော်တလေးကောင်းမှုဂျုံဆက်ပြောင်းလူတဲ့အလေး၅၆သွားလိုက်မယ်လေး၅၆ဒီကကြောင့်မှာထမင်းအိုးရှိတဲ့အမကြီးကဂုံဘိတိပိတောဂုံတံခလောပြုတ်ခိထာလူခာဒီနေ့ပုတ်ဖြတ်တယ်နော်ပုတ်ဆက်ထားခြင်းနော်ကလောပြုတ်ခလိထာလူခာအမေကလောပိဥခလိထာလီဥခာရလားနော်နပုတ်ဖြတ်တယ်နော်ကလောပြုတ်ခလိဆိုရင်ကလောပိဥခလိပိရဲ့ဤကိုရာပြူရာနာဥလိုကပါရပြုတ်ခလိဖြစ်တာနော်ထာလီဥခာဆိုလို့ရှိရင်ထာလီဥခာဒီရဲ့ဤကိုရာပြူရာနာဥတို့ကလာနာယူတို့ကလို့ရှိရင်ထာလီဥခာလို့ဖြစ်တယ်နော်အမကေပါဟိုဘက41 46မှာ35မျိုးဆိုတော့နော်35မျိုးမတူမေတော့ပင်စေတီပပေတာဘဝနတဟီးနဲ့ပြစာတွေထုတ်ပြရပါဆိုတော့35မျိုးဒါပြိဝါမယ်ပါပြရနော်ပါရတယ်ပြိဝါပါပြရသမုတ်သိန်တော်မင်းညစ်စားပုတ်တွန်းထွက်ချက်စားဤငါးပါးမှတ်သားစားအမျိုးစီနော်သမုတ်သိန်တော်သမုတ်သိန်တော်မင်းညစ်စားပုတ်တွန်းထွက်ချက်စားဤငါးပါးမှတ်သားစားအမျိုးဝင်နော်နောက်၄၆နှစ်ဒီကြောင့်နေ့မှာကြံထူးငါဆိုတော့နော်ကြံထူးငါဆိုမှတ်တာပါသူမလို့ရှင်ထန်းလျက်တင်လဲထန်းလျက်တင်လဲတကြာနီဖြူတကာဟူငါးစုကြံထူးလို့နော်ထန်းလျက်တင်လဲတကြာနီဖြူတကာဟူငါးစုကြံထူးပါဠိကျက်တာနဲ့ကဗျာကျက်တာကဗျာကျက်တာကိုဆွဲတယ်အဲကဗျာဟူအာတန်ထားနော်ကျပါလီရဟိုနေရာချစ်ဒီနေရာဟိုနေရာခွာနေတော့ခွာဖြစ်လာပြီးတော့တည်တယ်ကောင်းပြီးရင်းနေတယ်ဖြစ်မှာနေရာထန်းလျက်တင်းတဲ့တကြာနီဖြူတကာဟူငါးစုကြံထူးပေါ့နော်၄၆၆၄၆၆မှာအစာလေးမျိုးဆိုရှင်နော်အစာလေးမျိုးတော့တစ်ခါရတော့မဟုတ်ဘူးနော်၄၆၉၄၆၉မှာဒီချောက်ကိုမှအလို၅ဆိုတာရှိရနော်အလို၅သူ့ရဲ့နောက်မှာရှိခွန်း၆၆ဆိုတာရှိတယ်ပြင်မယ်အဲ့မဲ့အလို၅ပါခဲ့နော်ပြီးရင်ဒီကိုဂါနဘတ်ဘိုက်ဘုတ်ကြီးခွန်း၆၆တစ်ချက်ကြည့်မယ်ဂါနဘတ်ခွန်း၆၆တစ်ချက်သွားကြည့်လိုက်ပါအဲ့မဲ့အလို9ဆိုတာရှိရနော်အလိုခွင်းနေဆိုတာရှိတယ်အဲ့အဲ့ဒီဘက်ကနေလက်ညွန်တာနော်ဒီ၄၆၉ကနေလက်ညွန်တာအလို၅အဲ့နေပြန်ပြီးတော့ပုံခွန်း၆၆ပေါ့အဲ့မဲ့အတူရှိနေတယ်ဆိုတော့3ပြူမျိုးကာမန်တွတ်တိနိကာမေသကာမန်တုအိဋ္ဌံဒိဋ္ဌံတုအိဋ္ဌံအိဋ္ဌအလိုရှိရမှာနော်အိဋ္ဌကန္နမနာပဆိုတာလေခွန်ချောချောပြီးတော့၄ခွန်သုံးသွားမယ်သင်္ချာတရာတို့ရဲ့လိန်အဆုံးဖြတ်ဆိုတော့နော်ရန်တို့လိန်အဆုံးဖြတ်အဲ့ဒါနေမှတ်ထားပါနော်ဒါဂုဏီဂုဏီလိုက်တဲ့ပုံစံမျိုးတွေပါထာရတရာသင်္ချေယသင်္ချာဧကတယောဒီသူဧကတယောဧကတရာဆရှိကုန်သောဟုတ်လားအထာရတထာရတဆုံးရှိကုန်သောသင်္ချာသင်္ချာတို့ဒီသင်္ချေယရေတွက်အပ်သောသင်္ချေယတရဏဒီသူလိန်သောင်းနာဝတ္တန်ဖြစ်ကုန်၏ဒီရလို့ရှိတယ်ထွိစားထားတဲ့၃လိမ္မာ
မြင်လက်ဘူးကိုဒွိစထားတဲ့သုံးလိမ့်မှမြင်လက်ဘူးကိုနော်ဒွိစရာနေပြီးတော့အထာရတရွှေရမလားဒွိစရာနေပြီးအထာရတအထိဆိုရင်သုံးလိမ့်ရှိရေဆိုတာနော်ဒွိစထားတဲ့သုံးလိမ့်မှမြင်လက်ဘူးကိုဝိဒ္ယာရယာတိနုဒီအဋ္ဌိအေကိုနောက်တော့သင်္ချာနေတုစသင်္ချေယဧကတ်တိဝိဒ္ရာတယောဝိဒ္ရာတယောဝိရိစကြီးကုန်သောသင်္ချာသင်္ချာရာတို့သည်သင်္ချာနေစသင်္ချာပရဏ၌၎င်းသင်္ချေယဆာသင်္ချေယပရဏ၌၎င်းဧကတ်တိဧကုတ်တိဧကုတ်၌ဝိဒ္ဒန္တိဖြစ်ကုန်၏ဝိဒ္ရာတယောနုဒီအဋ္ဌိအေကိုအဲ့တင်္ကာရောနော်ဝိဒ္ရာတယောနုဒီအဋ္ဌိအေကိုနော်ဝကပေတိဘုပ္ပိသာတာနုဒီအရာဒီယံဝကပေတိအစုကွဲပြားကုန်သည်တိရှိတတ်သောဘုဒ္ဓေပိဘုဘုနာရဲ့ဝိဒ္ဓံဖြစ်ကြကုန်၏တာထိုဝိတ္တိစာသောတေချာတို့သည်အာနုဒီနုဒီတရာတိုင်အောင်နာရီယံအရှိလေအသူရဲ့နိညာဘုဖြစ်လေဒီနိညာကြတော့လေဝိဒ္ဓတရာရီနုဒီအဋ္ဌိအေကိုဟောဝိဒ္ဓတရာရီနုဒီအဋ္ဌိအေကိုနုဒီပါရယ်နော်ဝိတတိယနေယောနုဒိတံအေကုတ်လင်းကြတော့ပါလေအဋ္ဌိလေနော်အဲကြတော့အစုကွဲတုံအာလုံးဆိုမှတ်ကုန်ဘူးဟုတ်လားအစုကွဲတုံအာလုံးဆိုမှတ်ကုန်ဘူးကြတော့ဝကပေတိဘုဒ္ဓေပိအဲ့ပါနော်ဝကပေတိဘုဒ္ဓေပိအဲဒီနိယံသုံးခုရလို့ရှိရင်ဒီခါလာရတယ်နော်နော်ဒီစားထားတဲ့သုံးလိမ္မာမြဲလဲဘူးကိုဝိတတိယရိနုဒိအဋ္ဌိအေကုတ်နော်အစုကွဲတုံအားလုံးဆိုတတန်စာအုံးတင်ချေဆိုနှပုံးဤကိုတတန်စာအုံးတင်ချေဆိုနှပုံးအဲ့ဒါဒီထဲမှာပါအောင်နော်တတန်စာအုံးတရားနေပြီးတော့အထက်ကျမှာပါတော့တတန်စာအုံးတင်ချေဆိုနှပုံးဤကိုဟုတ်တယ်အဲ့ဒီနေ့ရတော့ဒီထဲမှာပါလာခဲ့ဘူးဘောကဘီတပုတ်ကြီးတော့အစုကွဲတုံအားလုံးဆိုမှတ်ကုန်ဘူးကိုဆိုပြီးတော့အပုံးဟုတ်ပါတယ်မှတ်ခဲ့ပါနော်ပုံစံလေးတော့ရှိပါတယ်ပုံစံလေးတော့မြည်တော့ပါအောင်နော်ဝလေးခွန်ရှိလေးခွန်ရှိမှာအဲ့မဲ့တုလာပဋ္ဌင်ကုလိဝတာတိဓာမာနမထောတိယာတိဓာမာနဗာလဲအချင်းအချင်းတိုင်းရအောင်လားမလားမာနနှိုင်းရှင်ကြောင့်၃မျိုးလားနှိုင်းရှင်ကြောင့်၃မျိုးဗာလဲဆိုတော့တုလာရဲ့ပဋ္ဌရဲ့အင်ကုလိရဲ့မှတ်ခဲ့ပါနော်မာန၃မျိုးပဲပြောပြောနှိုင်းရှင်ကြောင့်အရာဝတ္ထု၃မျိုးပဲပြောပြောရနော်မာနာသုံးမျိုးဆိုတာနေလေဆိုသွားဖြစ်ပေါ့နိုင်ရှင်ကြောင့်ညာသုံးမျိုးဆိုရင်အဲမဲ့တုလာပဋ္ဌင်ကအင်ကုဒီဆိုတော့မှတ်ခဲ့ပါနောက်ပါဒီလေးခွန်ကိုကနေစရရနော်လေးခွန်ကိုကနေပြီးတော့ဒီလို၄၈လေးအထိအိတ်ခါတိုင်းမှတ်ထားသူ့မှာရေတွက်တွေပါလာနော်ဘယ်ဟာဒီဘယ်ဟာဒီဘယ်ဟာဒီတဲ့နော်တိတ်တော့တရဏဒီဘာလဲအဲ့လိုပေါ့နော်တစ်ချိန်ဒီဘာလဲဆိုအဓိပ္ပာယ်နော်အဓိပ္ပာယ်ဒီအဓိပ္ပာယ်ပုံစံမျိုးဒီကာရာတွေကနော်အပနာဆိုတာဘာလဲဘလို့ရှိရင်အပနာဖြစ်ပါတည်းလေအဲ့လေးခွန်ကိုကနေပြီးတော့လေးရှစ်လေးထိမတွတ်အတိတ်ပုံစံမျိုးကြီးပါလာရှိရယ်နော်စဘာလေးလုံးတို့ဒီတချင်ရွေးပြီးစဘာလေးလုံးဒီတချင်ရွေးဒွေကုံမာမာတကောဘဝေနှစ်ချင်ရွေးဒီဓမ္မတကတော့နော်ဒီအတိတ်ပဲနော်ဒွေအက္ခာပင်ဒွေအက္ခာမာတကပင်စနော်မာတကငါးခုသည်ဆေမာတကတို့သည်ရနော်ဒွေပင်စမာတကဆွေမာတကတို့သည်တအခသူအဓိပ္ပာယ်ပဲနော်အဲ့ညာနေပြောလို့ဒီ၄ခွန်၉ကနေရောအဲ့မဲ့၄၈ဒေးထိအမှတ်ရနော်အဓိပ္ပာယ်ပုံစံမျိုးရှိတယ်သူခေါင်းတိုင်မလို့ရှင်အဲ့ဖြစ်နေဖြစ်သွားမယ်ဟိုက၄၈၆သွားလိုက်မယ်၄၈၆လေးရှိချောင်းမှာပိုက်ဆံတင်ကတည်းတဲ့လေးရှိချောင်းမှာပိုက်ဆံတင်ကတည်းဒီနောက်မှာလေးရှိတက်မှာရှိတယ်နော်လေးရှိတက်မှာကြာတော့ပါလေအသပြာတင်ကနှစ်နော်လေးရှိတက်မှာအသပြာတင်ကနှစ်နော်ဒီတော့ဒီလေးရှိချောင်းကြာတော့ပိုက်ဆံတင်ကဒီပိုက်ဆံတဲ့အသပြာလေဘာကွာပါဟမ်ပတ်စံတဲ့အပြရားပါကွာတရားရှိရောဟမ်တရားရှိရောတော့တယ်အပြရားဆိုတော့ဒီလိုဒီဟိုမစီမစီပြောရနေဟုတ်မလားဟမ်အဲ့လိုပြောနေတော့လေဟမ်
ကာဗနောလို့ပြထားလဲအတပြားဆိုတာဟောလာလာအတပြားဆိုတယ်အတပြားတော့လုံးပါဟာအတပြားရယ်အတပြားထင်ကားပြရမလားပိုက်ဆံပြလားပြေးမလားအတပြားနဲ့ပိုက်ဆံနဲ့ဘာကွာမလဲဆိုအတပြားဆိုဒီလိုရှိခေကကာဗနတ်သုံးနိုင်ရောနော်ပိုက်တော့မှလည်းတော့ကာဗနတ်အများကြီးပြည်တယ်ဒီဟာလေးပေါ့ဒီလိုဒီရှိခေပြောနေတာဒီဟာမူးစိမက်စိပြောဟုတ်မလားကျွေစိရည်ဒီလိုပါဒီကြီးနဲ့လုပ်တဲ့ဟာအစီအစီရှိတယ်။ဒီလိုပါခဲနဲ့လုပ်တဲ့အစီအစီရှိတယ်ဟုတ်တယ်မလား။ဟုတ်ကောင်းပဲ။အေးခေါင်းပန်းတို့ကြာလေ။နော်ဥမာတင်စားတော်ရှိတယ်ဘလိုလိုလဲခေါင်းနဲ့ပန်းမဲဆိုတာ။နော်လောကဓာတ်ဆိုတယ်ခေါင်းနဲ့ပန်းမဲ။ခေါင်းမကြရင်ပန်းပန်းမကြရင်ခေါင်းမဲ။နော်အဲ့လိုတင်စားရရှိရည်ဒီ။ချင်းချင်းကဘုတ်ချင်းကကြာမှာပေါ့ဟုတ်မလား။ဘလောက်ပဲလဲ့လဲ့နေနေခေါင်းကျန်တော့မြဲကြာမှာပေါ့ပန်းလည်းကြာတတ်တယ်ဆိုတာ။မြဲတဲ့ပန်းကြာမြဲတဲ့ပန်းကြာမှာခေါင်းလည်းကြရတယ်ဆိုတာလောကဓာတ်ဆိုတာလည်းအဲ့လိုပဲခေါင်းနဲ့ပန်းလိုပဲနီးနီးကပ်ကပ်လေးပဲပေါ့အခုကောင်းနေနေတော့နေဆိုရင်ဆိုးသွားမှာပဲနော်အဲ့လိုပုံစံမျိုးလေးပေါ့အခုဆိုရင်ဆိုးနေတယ်တော့နေကောင်းကောင်းပါမှာပေါ့နေပုံတင်တတ်မလို့မရဘူးပေါ့လေအဲ့လိုပုံစံမျိုးအဲ့ဟိုအတပြားလို့သုံးတယ်ဟိုရနော်သူကသုံးတယ်ဒီဟိုပိုက်ဆံရတော့ခုခေတ်သုံးတယ်ဆက်ကူရမှာလားအဲ့လိုသုံးရမှာနော်အဲ့ဒီအဲ့လိုကြည့်တော့တင်းကွာအာဒီသူကမင်းအတပြားဒင်းကားလို့မိကြအတပြားဒင်းကားပိုက်ဆံမဲဟာဆိုပြီးအဲ့ရူဘီရူဘီယာတိတ်ခါမှလာပြီရူဘီယာတိတ်ခါကိုလာယူရချရေးမြင်နော်ရူဘီယာတိတ်ခါမှရူဘီယာရှိရမလားအဲရူဘီယာယူဒီမှာမှာပိုက်ဆံတင်းကားသုံးတာရနော်ပိုက်ဆံတင်းကားနောက်မှာမှာရွှေအထူး၄ဆိုမှာတော့မယ်၄ရှိရှိမှာပါနော်ရွှေအထူး၄ဆိုတာနော်ရွှေအထူး၄ဆိုတာဂီဝါရွှေနိဒုံရွှေဇံဘူရေးရွှေတင်ကီနဲ့ရွှေရနော်ရနော်ပါဠိမြန်မာနှစ်ပါးတိုင်းတွဲဆက်ဖြစ်တူခဲ့ပါတော့တရုတ်တွေပဲနော်တရုတ်တွေနောက်ယရနာခုနှစ်ပါးနော်ယရနာခုနှစ်ပါးလည်းမှတ်ထားပါတော့ဝိညာဉ်မှာလည်းတွေ့ပါနော်ဝိညာဉ်မှာပါတဲ့ယရနာတွေပဲယရနာဘယ်နှမကြောက်သေးလဲဟမ်ဝိညာဉ်မှာယရနာ၁၀ပါးရှိရမှာမလားဟမ်ဝိညာဉ်မှာယရနာ၁၀ပါးရှိရပါကားတော်ရှိရည်ဒီမှာယရနာ9ပါးရှိရဲပေါ့နော်ဟိုအဲ့ဒါနဲ့သတိထားရနော်အာယရနာ9ပါးအာယရနာ9ပါးငါယရနာ10ပါးတော့ရှိရကြော်တယ်ကွာဆိုကြော်တယ်နဲ့အဲ့ဒါတကယ်လည်းရေးချပြီးဆိုအဖေကပြုတ်လို့ဖေကဘာဖြစ်နေဖြစ်တော့မှာနော်ကွာဆိုဒီမှာဘာဖြစ်တော့မှာတိုက်ကြည့်ပေါ့နဝရဘယ်ပါးရှိလဲနဝရက9ပါးရှိရမလားနဝဆိုတော့9ပါးကွာနောက်ကရတ္တလို့လည်းဒါပေမဲ့ရတ္တနာ3ပါးရတ္တနာရတနာအဲ့ဝနဝရလို့တောင်းနေနဝရ9ပါးရှိတယ်ယရနာ9ပါးထဲမှာ2ပါးထည့်အောင်လည်းမလားဂောမုဒ္ဒနဲ့ဏီလာထည့်မယ်ဂောမုဒ္ဒဒီမှာလည်းပါတယ်ဂောမုဒ္ဒပေါ့နော်ဂောမုဒ္ဒနဲ့ဏီလာထည့်ရမယ်တဲ့အဲ့ဆိုရင်နဝရ9ပါးဖြစ်သွားတယ်တဲ့ဒီလိုဒီယရနာ9ပါးထဲမှာအမျက်ဆုံးအကောင်းဆုံးဟာဘယ်ဟာလဲပေါ့အဲ့မှာဝစီကြံတွေကိုလည်းတွေ့ထားနော်ဝတိယံလေးနောက်ပြီးအမျက်ဆုံးလို့အကောင်းဆုံးလို့ပြောပါစိတ်ရဈေးကြီးတော့မလားဟမ်ကြောက်လဲဈေးကြီးစိတ်ရဈေးကြီးတော့နေပါကွာစိတ်ရှိခေရဆိုဒီဓာတ်ရောင်မှာစိတ်စီရထားတော့ရှင်နော်စိတ်ရကျေဇောတိကတထေးဟွာရပြောလဲဇောတိကတထေးရသူ့ရဲ့အိမ်ရပြောလဲဗျာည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 ာပြမညာအိမ်ပြမညာအိမ်စစ်တရီလာတော့မှရုပ်ရည်ထင်ရတယ်ပြမညာရောင်ပြောင်းဟဲ့နော်ရောင်ပြောင်းဟဲ့တယ်အဲ့တော့ဒီကျမတော့အမျက်စွန်းတော့စိမ့်လို့ဆိုပြီးစာပြန်တွေ့ရနော်မမှတ်ခဲ့ပါဘလေးကို၅ဒီကုန်းကမှာနွားကြောင်သားနွားကြောင်သူတိုင်းမြည်တော့ပုံရနော်မင်းနဲ့ညံ့နေကြတာနော်ဒီကုန်းငားရဲ့ဟာသူမှသူဥသဘတို့ဝသဘတို့ဘာထူးတယ်လဲဆိုတာညံ့နေကြတာနော်ဥသဘမှာနွားတေရာထောင်မှာဝသဘဥသဘမှာနွားတေရာထောင်မှာဝသဘဥ
Udaba manwadea toma wadaba bien. Nidaba mu kadehu, ma you a two yard. Nidaba mu kadehu, ma you a two yard. Sabi madule me, Udaba noala, Udaba noala, Nidaba noala, so I know. No, then all out by you. Udaba noala, wadia be. Wadia do a jimugra, no? Udaba manwadia, another way, eh? นวดิยาฤยะอจีมุอจีเก็บบ่ก็ล่ะท่องมาวะตะบะจ๋อวะตะบะนวลาจ๋อนวดท่องฤยะอจีมุก็ล่ะเนาะนี้ตะบะมุคะเด้งหูไม่อยู่อุทุยานี้ตะบะนวลาจ๋อยาอาลุงตาบะบี้เปาะเนาะคะเด้งสุดแท้มั้ยนวอาลุงยะเสียอีเปาะหมะล่ะโดเรมาตัวฉินเตยตอเพียงกุซานนี่เฮ้อเด้อมะล่ะตะบงซานမျိုးเปาะเนาะอุตะบะมานวดิยาท่องมาวะตะบะนี้ตะบะหูคะเด้งหูนี้ตะบะมุคะเด้งหูไม่อยู่อุทุยาล่ะ เออบีอ่ะเดี๋ยวบาชิมะเนี่ยเนาะ9ยะติโกระตะ5မျိုးဆိုရမှာเนาะโกระตะ5မျိုးပြင်စโกระตะ၌ပြင်စရဲ့တေထုတ်ပြပါဆိုရင်เนาะသူရဲ့နေ့တိုင်းဟုတ်မလားခီးရပါလဲလို့ရည်တဏိယာတဏိယာဒိန်ချင်းဒါပေမဲ့လို့ချင်ဟုတ်တယ်မလား โลเชนทําไมวะอ๋อนวโนดิฉินทวาดได้อ่ะเหรอเฮาเข้าได้มั้ยล่ะเนเน่ฉินทวาดเลยดิเดนจินเส้นยောက်ไปเลยกระตะก็ทอบะตักก็ว่าแหละเจตเจตยีเนาะเจตยีมาด้วยอ่ะแหละฮะเจตยีมาด้วยอ่ะแหละเอ๊ะโกระตะอยู่เหรอนวอ่ะเผื่อแล้วไม่เข้าดิโกระตะสอนวอ่ะเผื่อเลยอ่ะโหล่ะท้านยีตวาดเลยวะ นัวบ่ตั้วอยู่โนญเนี่ยบ่ท่านก็ได้โกระตะตัวนัวให้ยาตานัวมาผิดเลยยาตาเจอแล้วเว้ยตักก็สว่าเย็ดๆยีเย็ดๆสว่าโหลดิโนแท้มายียอดาเปล่าเนาะโนฉินเดนจินแท้มายียอดาเปล่าเลยเลี้ยบงตะบงยียอดอโนฉินดิตักก็เลยเลี้ยบงตะบงยียอดอโนฉินดิตักก็ไอ้เจ้าเดนจินตอกเลยมะล่ะเดนจินตอกเลยสว่ายียอดาเออยอดาบ่าเลยกว่าซันยอดาอะซันยอ ยอละบ่ได้ฮะบ่ยอล่ะเอ้ยดินจินเนี่ยอารมณ์นวาเนี่ยဖြစ်တဲ့အချင်းကြီးညာကြီးဟမ်ကြောက်ရှင်ရောတယ်ဘုတင်ရောရောဘုတင်ရောရောတာတပိုင်းနေမဆိုင်ဒီနှုတ်ချင်နေဟုတ်ပြောတာတင်ရောရောတက်တက်အချိုးပြရောတာဟုတ်တယ်မလားရှင်ဒီအမပိုင်းပေါက်ပြည့်သိရှိတာပဲလေအဲ့တော့တက်ဒင်ချင်ဟုတ်ပြောတာတရားတွေနှုတ်တွေမလို့ချင်သေးဘူးဒင်ချင်တက်တက်ဒင်ချင်တက်တက်တွေမှာရှောက်ဆိုင်မှာရောင်းနေတာတွေပေါ့ဟု
မနက်ကတခါလေးကျွန်တော်ဖုန်းပြီးရွာတို့ပါတယ်မလားဒီရောတယ်မလားဟမ်ရေရောတယ်လေအဲ့မှာသူကဒီအဲ့လိုပဲကျွန်တော်တို့ဒီဒင်းချင်းလည်းရေရောတယ်ဒင်းချင်းပေါ်ရင်ဒီရွာကနွားတို့စစ်ရဖြစ်တော့ဒင်းချင်းစစ်ဖြစ်နေအဲ့ရကိုရေလေးပုံတစ်ပုံရောလိုက်မယ်အဲ့လေးပုံတစ်ပုံရောလိုက်ရှင်တက်ကဖြစ်တာပဲနော်အတက်ကဆိုတော့အဲ့ဟာပြောတာနော်နောနီတာတော့စီနောနီတာနဝနီတာနဲ့အတူပဲနော်နဝနီတာနဲ့နောနီတာကအတူပဲဒီမှာဆက်ထားတော့နော်ဘောရတံငါမခဲ့ပါဘုပ္ပတမေယဘောရတံဝိသဘတိယံတုဒ္ဓဝတုဒ္ဓဝမခရာမျိုးဥက္ကမျိုးဆိုတဲ့အဓိပ္ပာယ်မထားပါเนาะမခရာမျိုးဆိုတာဘာလဲဥက္ကမျိုးဆိုတာဘာလဲเนาะဟောတုဒ္ဓမျိုးတုဒ္ဓမျိုးလည်းမထားပါပြီးလို့ရှင်အတ္တတေ၅မျိုးအတ္တတေ၅မျိုးလည်းမထားနိုင်မယ်เนาะမြေလက်သမားတဲ့ရကန်းတဲ့ခွာတဲ့ခွာတဲ့ဆိုပါလေဆေးဆွဲတူရမလားခွာတဲ့ဆိုတင်ငန်းဆေးဆွဲတူရမလားဘောတင်ငန်းဆေးဆွဲဟုတ်ပါဘူးတင်ငန်းဆေးဆွဲဝတ်လေဆေးဆွဲရပါလေအကုန်လုံးဒီဆေးဆွဲပိုင်းရလို့ဆိုပုဂ္ဂိုလ်ဟုတ်တယ်မလားတစကခွာတဲ့နာဘိတာစက်တာတဲ့တရှိကဘင်းနေဘာလို့တာပါနော်ဘင်းခေါင်းချိုပေးတာမိုးစစ်ကျင်ဆွဲရိပ်ပေးတာဒီပုံပေါ့ထပ်ပိုင်းလှဆင်ပေးပုံစံနေနော်အပင်စံမောစမကတော့စမကတော့နှစ်ချုပ်သမားဗရှိခိကဟာရီရယ်နဲ့အတက်တယ်ငါမျိုးဒီကိမကုန်းတာလေးပါ냐ပါလားအဲ့ဒီတော့ပါမလာခဲ့ဘူးနော်ဘယ်ထဲ့တယ်ဘယ်ထဲ့မှာညက်သမားဗျဟမ်လက်သမားဤလက်သမားထဲ့ကွာလက်နဲ့လို့လက်နဲ့လို့မှာဆိုတော့မလားလက်နဲ့လို့မှာဟာကျတော့လက်သမားထဲ့မှာပဲနော်ဟမ်ဘ
ရတယ်သူဥပစာနဲ့ယူရမှာပဲနော်ဥပစာနဲ့ဟာထိုးကြီးအတိချထိုးတော့လက်တီကို6အာအာဇွန်းလို့ပြမလားဇွန်းဇွန်းပေါ့ကွာဟာထိုးကြီးအတိချထိုးလက်တီတို့ဇွန်းတော့အာအာဟာထာဘုံလက်ရတယ်ဇွန်းလို့ချင်းလို့ချင်းဥမာဆင်လိုက်တာပေါ့အမှတ်ခဲ့ပါနော်အဲ5မျိုးရှိရဲ့ဆိုတာတက်တယ်5မျိုးတော့9တင်5မှာ9တင်5 9တင်5မှာအဲ့ကျွန်းလေးမျိုးဆိုတော့နော်ဝီနီမြတ်ပါလေအတူပါနော်ဝီနီမြတ်သုံးခဲ့တဲ့ကျွန်းလေးမျိုးနဲ့အတူတယ်နော်ဝီနီမြတ်ကျွန်းလေးမျိုးတွေ့နေမယ်ကုလီခါစားတော့9 9တဲ့9 9မှာပါလေချက်ချင်းမယ်9 9ဥမာခအဲ့ငါတက်ခွန်နဲ့မှာဒွန်းစန္ဒအထူးလေးတဲ့နော်ဒွန်းစန္ဒအထူးလေးအဲ့ပါလေဒွန်းစန္ဒလို့လေမိလကဇာတိတောသူတောင်သူလူရိုင်းတို့သည်ကိရတာဗရတာတယောကိရတာတရဝအစရှိတရဝအစရှိကုန်တော့တောသူတောင်သူလူရိုင်းတို့သည်ရဲ့ဒွန်းစန္ဒပါလားဟမ်တောသူတောင်သူလူရိုင်းတို့သည်ဒွန်းစန္ဒဆိုတာတောသူတောင်သူမှန်ကြတော့ဒါဒီခေတ်လိုတောင်းတောင်းနေတယ်ပြောမှာမဟုတ်ဘူးနော်ရှေ့ခေတ်ကဒီလိုဒီဝတ်မို့တဲ့ဟာရှိရမလားအရှင်တို့တချို့လူရိုင်းစကားရရှိရလေအဲ့လိုပုံစံမျိုးတွေပြောရနေမှာနော်အဲ့လိုပုံစံမျိုးပြောရမှာအာဒီတော်သာတောင်းဒီလူရိုင်းတွေပြောတာမဟုတ်ဘူးနော်အဲ့လိုဖြစ်ပြအာနေစာပါဖြစ်မှာဆိုတော့အမေကရှေ့ခေတ်ကဒီတောင်းတောင်းနေမှာဒီစကားရပုံစံမျိုးရှိရဲမှာနော်ဒီဘာမှနေတဲ့ရတွေမှာရှိတယ်သူကဒီရာလူရိုင်း၅မျိုးဆိုပြောနော်ဒေါ်ဆန်းကကြည့်ပြီးလူရိုင်းငါးမျိုးထွက်တယ်ပြ။ဘာလဲဆိုတော့ကိရာတာတဲ့ဥတော်မီစသည်ဝတ်တော်လူရိုင်းနဲ့နော်ဥတော်မီစသည်ဝတ်တော်လူရိုင်းဒါဆိုရင်ဒါဘာလဲဆိုတော့ဒီလိုပြောမလဲ။ဟောပေါ့ဥတော်မီစသည်ဆိုတော့တိရွက်တွေဝတ်တဲ့ဟာလည်းပုံစံမျိုးဖြစ်လာမယ်နော်။အဲ့ဒါပါမှာပဲဥတော်မီစသည်ဝတ်တော်လူရိုင်းနဲ့တရဝပစိုးဝတ်တော်လူရိုင်းဒီမှာကိရာတာလည်းပါတယ်တရဝလည်းပါတယ်နော်။ကိရာတာပဲဥတော်မီစသည်ဝတ်တော်လူရိုင်းတရဝကြတော့ပစိုးဝတ်တော့လူရိုင်းပစိုးဝတ်ပြန်ချမိန်နေပါလားပဲနော်ပစိုးပြန်ချမိန်နေပါလားပဲဘယ်လိုတော့အဝတ်ဝတ်ပြီးတော့ရိုင်းတဲ့ပုဂ္ဂိုလ်ပြောဟုတ်တယ်မလားနော်ဘိုးကြီးရိုင်းတဲ့ပုဂ္ဂိုလ်ပြောတာအတရဝဆိုတာပစိုးဝတ်တော့လူရိုင်းနဲ့နော်ပုလိန်ကြတယ်တခြားဘာသာကိုမသိတော့လူရိုင်းနဲ့နော်တခြားဘာသာကိုမသိတော့လူရိုင်းဒါလူရင်ကြီးမှုမသိတာပြောတာပြောမှာနော်တခြားဘာသာကိုဆိုတာဒီဘာသာရေးဆိုတာချက်ရှင်ကြီးမှုပြောတာဘုရားကကြမယ်ဒါပေမဲ့ကိုယ့်ဘာသာကိုဘိုးအားတန်သိရတယ်မလားဒီနေ့ဘာသာတို့ချူရှိယူရှိလို့ရှိမယ်တော့သိရမှာပြီလေနော်အဲ့လိုလူရိုင်းတွေတော့ပြောလို့မရသေးဘူးနော်မဲတခြားဘာသာတွေရဲ့လူရိုင်းဆိုတော့ဒီလူရင်ချင်းကိုမသိရပြောမှာပဲဟုတ်တယ်လူရင်ချင်းကိုမသိလို့ရှိရင်တော့လူရိုင်းမယ်လေအကြီးနဲ့အငယ်ဆက်ဆံရေးမသိဆရာနဲ့တပည့်ဆက်ဆံရေးမသိဘူးငွေချင်းဆက်ဆံရေးမသိဘူးနော်အမျိုးမမချင်းဆက်ဆံရေးမသိဘူးနောက်တော့ဒီပြောရင်သူရဲ့အတိုင်းဝိုင်းထဲမှာဘယ်လိုပြောမှဘယ်လိုပြောဆိုဆက်ဆံရေးနေမသိဘူးအဲ့လိုရင်လူရင်ချင်းကိုမသိလို့ရှိရင်ဒါလူရိုင်းပုံတက်ရောက်သွားတာပဲလေ။နော်။အစားတော့အနေတိုင်းဆက်အကုန်ပါလိုက်တာလေ။နော်ပုလိန်တာ။နော်ပလစ်စတဲ့နွားသားကိုစားလျက်အလုံးစုံအကျင့်မှချိုးတဲ့တော့လူရိုင်း။အမဲသားစားပြီးတော့ဘာမှမကျင့်တဲ့လူရိုင်းပြောတာပဲ။နော်။အဲ့မဲ့သူကလူရိုင်းလေးမျိုးလားနော်လူရိုင်းလေးမျိုး။နွားသားကိုစားလျက်အလုံးစုံအကျင့်မှချိုးတဲ့တော့လူရိုင်းဆိုတော့စမ်းရမဲသားစားလား။မဲသားတော့ဘူး။မစားတော့ဘူး။စားတော့ဘူးဆိုတော့ယူနစားတယ်ပေါ့။ဘာဘာလို့မစားရလဲ။အဟုတ်လားလေအမေတကယ်ကိုတကယ်တော်တော်ပုတ်စကင်းပုတ်ဒီလိုပုတ်ကိုဆိုတာနော်ဂျေဆုရှင်ကိုဂျေဆုမြတ်တည်တယ်ဆိုတာဒါတော်တော်စကင်းပုတ်ဘူးနော်နွားသားမစားရတာနွားမေတ္တာဆိုရင်လေဆယ်တော်ပြီအောင်တရားပြုလို့ရှိရတယ်ဟုတ်မလားလေဆယ်တော်ကြီးနွားတွေကိုဂျေဆုရှင်ဘုံကိုထားရမယ်နွားသားမစားရဘူးနွားစားရင်တစ်ဖက်တည်းဂျေဆုရှင်တွေကိုလိုက်တက်ရရောက်တယ်ပေါ့ကိုယ်ကစားလို့ရှင်စားရတူအကြောင်းပြုပြီးတော့တက်မှုတွေဖြစ်လာနိုင်တယ်ပေါ့လေတို့ပြန်အောင်ရှင်တပတ်တန်းနေမစားခြင်းအပြင်တပတ်တန်းနေတက်မှုလည်းရှောင်ခြင်းများဖြစ်ပါလေပုံတော်ဖြစ်လို့မလို့နွားသားမစားကြဘူးပေါ့လေအနာမိတာစားဆိုပြီးတော့ဆရာတို့ရဲ့အဲ့လိုကြပြားလင်းကားလေးစိုးမပါထုတ်ပြီးတော့တရားတွေလိုက်ခေါ်ရင်တူတယ်လို့လေနော်မိသားမစားဖို့ပေါ့လေတက်နိုင်ဆုံးတော့မစားနိုင်ရင်ကောင်းလေပဲနော်မစားနိုင်ကောင်းလေပဲဟိုဟိတ်လူတွေဆိုလို့ရှင်ယူရအောင်ထားဟုတ်တယ်မလား
နော်ယူရအောင်ထားတာဟိန္ဒူတွေဆိုလို့ရှိရင်နော်ဟိန္ဒူယူရထားဆိုတော့သူဟိန္ဒူတရုတ်ကတော့တွေ့မှာပေါ့ဆိုတာချီတော်မှာအိမ်သားကျတဲ့သာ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 တရုတ်ကစိတ်မချဘူးသားတော်နဲ့တရုတ်ကပုံစားတာအဲဟိန္ဒူတွေမှာဆိုလို့ရှိရင်နွားကိုသူတို့ကြီးစင်ပုံစံမျိုးနဲ့ထားတယ်နောက်ဆုံးတွေဥသူတို့ဒီအိန္ဒိယနိုင်ငံမှာဆိုလို့ရှိရင်တော့သူနွားတွေပေါ့လေစိတ်ခွင့်မရှိဘူးနွားတွေလွတ်သွားလို့ဈေးတွေချောက်သွားနော်ရှုပ်ပိမို့နွားတွေတက်ချသွားသူကဘာလို့လွတ်ခွင့်မရဘူးလဲလို့လို့လွတ်ခွင့်မရှိဘူးလေဥပယရလို့ရှိရတယ်တဲ့တော့ဒီသူကနွားတွေကိုတန်ဖိုးထားတာပြောအောင်ပေါ့လေနွားတွေကိုယ့်အရင်လွတ်သွားရမှာလားဈေးတွေချောက်သွားဟိုကချောက်စားတယ်ချောက်စားစားရရဘူးလေနော်နောက်ဆုံးတော့နွားမယ်ဒီဟိုတိုင်တက်ချင်တာတက်သွားရရဘူးလေသူတို့ဥပယရှိလို့နေမှာနော်ဘာလို့အဲ့မှာဒီနောက်ဆုံးတော့သူတို့အိမ်ရင်လို့ရှင်တယ်ဒီနောက်ချင်းနဲ့ကတ်ထားကြရတော့ပဲဟမ်ငါကိုကိုရတော့ဟုတ်ပါအောင်ငါတို့ကြီးရှင်ပုံတော်မထားတော့သူတို့ကိုကိုရတဲ့ဟာရှိပါတယ်ဟဲ့ပြီးရယ်နော်ငါတို့ကြီးရှင်ပုံတော်မနဲ့ထားပြီးတန်ဖိုးထားတာပေါ့လေပြောရင်သူတို့ရဲ့အိန္ဒိယနဲ့စိုက်ပျိုးရေးနယ်မြေကိုများတာကိုစိုက်ပျိုးနယ်ဒီမှာလဲထုံတွေလောက်ကြတယ်သူနွားကိုဦးစားပေးလို့ရတာလေဒီနွားတွေကြောင့်ငါတို့စီးပွားရေးတွေဆင်ပြေတာဒီနွားကြောင့်တို့အသက်ရှင်နေတာတို့စားသွားတာပြည့်စုံနေတာဒီနွားတွေငါတို့ကြီးရှင်နေဒီနွားတွေငါတို့မရိုက်နိုင်ကြဘူးအခုပုံစံကိုသူကြီးရှင်ပုံတော်ထားတာနော်အဲ့ရဒီအိန္ဒိယနိုင်ငံဆိုရင်အဲ့လိုပဲတဲ့။နွားတွေဈေးထဲမှာသွားတယ်ဗာမင်းတင်းလွတ်ထားတာပဲတဲ့။သွားလို့လို့မရအောင်တဲ့။အဲ့နွား၆တယ်ရိုက်တယ်ဆိုလို့ရင်အဲ့လိုဥဒိနေလာကြီးတော့တဲ့။ဖမ်းလို့ရတယ်။နော်ကိုနွားဟုတ်တယ်ပြေမယ်ကိုကလာစားတယ်ပြေမယ်စားတယ်ပြေစီနေမရအောင်တဲ့။နော်။အဲ့ကြတချို့ပြောကြဈေးထဲအိန္ဒိယနိုင်ငံဈေးထဲသွားလို့လို့ရှင်ခါနွားတွေကလမ်းမှာတိုးနေတိုးပတ်ရှောင်နေရဆိုဈေးထဲမှာ။နော်။အဲ့လိုရှိတယ်တဲ့။ဟင်ဥသဘာသနိုင်နေပေါ့ဥသဘာမျိုးဆက်တည်းအိမ်မှာရှိရနေမှာဟုတ်ပါရဲ့နော်အရင်တော့ဒီကိုရမ်းမတ်မလဲဆိုတော့၄နှစ်၅နှစ်လေး၅နှစ်လေးမှာတစ်တာနှစ်ရှိရနော်တစ်တာနှစ်ဆိုတာရှိတယ်အဲ့တော့ဒီကိုနောက်ထဲမှာ၃တစ်ခွန်မှာရှိသေးတယ်နော်ဂါနာမှာ၃တစ်ခွန်မှာတစ်ချက်ရှိတယ်ဆိုတော့လှုပ်ရတဲ့အတန်းညွန်လာပါဂါနာမှာ၃တစ်ခွန်အစ်မပြောခဲ့ဦးချင်တယ်ခါမ3တိခုမှာတစ်တာနှစ်ဆိုအဲ့မှာရှိရနော်အဲ့မဲ့တမုတ်ခေါ်တံပူတော်ဘဝေတာလားတစ်တာဖာပချုပ်ပလုံးထဲ့เสียရဟုတ်လားထဲ့เสียအကုန်ပြောအောင်ပေါ့3တိခွင်မှာပါတယ်ဒီလှမ်းညွန်လိုက်ပါနော်ဟုတ်ပါ9နှစ်ခွင်9နှစ်ခွင်ဗေဒသမကရိယာ3ဆိုတာမှတ်ထားပါဗေဒသမကရိယာရဲ့လက်နက်တွေထုတ်ပြပါဆိုလို့ရှိရင်ဗာပြည့်ပြည့်ပြည့်เนาะအပြောအမယ်9နှစ်ရှိမှကလာစာတော့အတက်တေးဆိုတာသိပ္ပံကံမကလာဓိကံကလာစာအတက်ဆိုဘာလဲဆိုအာရိဒာနဲ့တစ်ထက်ပါတယ်เนาะတစ်ထက်ပဲပါတယ်เนี่ยเทมาบาเลยหัวตัวเลยเมีย934 535 539มาสิตุฏฐะหัวอสูรมาเยนะตุฏฐะบาอสูรมาไอ้เมคาถาชื่อเปียเนาะยีรตะบุรีปยอกาโยคีกะตะมิมีรีดาลิงกะตะมิติญญาตัตถันมาญะตัตถันมิญิญาหุติยันคือไอ้แนวตริยาเนาะตัวชื่อโหชื่อมาเปียวได้ตราโหตัวลิงโหเปียนเปียวดาเนาะลิงโหอ่ะอย่าที่บอกดิมาเนเนยี้ไถบ่เนาะအဲကြီးတိုင်းပဲလိင်္ကတရေမြင့်တည်ညီရာဆိုကြလိင်္ကတရေပြိမှာပြိတာလေးပါလေအဲလိုရှိတိုင်းမယ်နော်လိင်္ကတရေပြိနိုင်အပြိတရာဖြင့်တော့လိင်္ကတရေပြိနိုင်အပြိတရာဖြင့်ကရဏမာကဒကုလာလစာသောရုံဒီတရာတို့ကိုလေကရဏမာကဒကုလာလစာသောရုံဒီတရာတို့ကိုလေဇာတိဝါစကတရာဖြစ်သောကြောင့်ဇာတိဝါစကတတရာဖြစ်သောကြောင့်အဋ္ဌိလိန်ပုံလိန်နှစ်ပါး၌တိအပ်ပါကုန်၏ဟုလို့အဋ္ဌိလိန်ပုံလိန်နှစ်ပါး၌တိအပ်ပါကုန်၏ဟုလို့ကရဏမကရကုလလာစာတော့ရွှေရှိမှာပါတယ်တုတ်တော်ဝထဲမှာပါတယ်နော်တုတ်တော်ဝထဲမှာရှိမှာပါတယ်
်တော့တော့လိုက်ရှာကြည့်ပါနော်ဒီအဲ့မဲ့တော့ဒီကရလိန်ညွန်းတာနော်ပုံမှန်တော့ဒီရှေ့မှာသူဆိုင်ရတွေသူဟုတ်နေသူလိန်နေပြခဲ့တယ်ပေါ့လေသူကတိုင်းနဲ့သူပြခဲ့တယ်ဒါပေမဲ့ဒီမှာသူကဒီ353ညတော့သူကရေတရဗုဒ္ဓပြောခဲ့တာဗုဒ္ဓပြောခဲ့တာအတွေ့အကြုံများသည်ဖြစ်ကြော်လားဗုဒ္ဓပြောခဲ့အတွေ့အကြုံများသည်ကျန်းကန်တို့၌ဥဒရာဝံအတွေ့အကြုံများသည်ဖြစ်ကြော်အဲ့မှာတစ်ချက်အကြောင်းပဲဆက်ရှိရနော်ဘယ်ကြောင့်လဲရှိနောက်ဆက်ကြတော့တတ္ထမညာညာဥတ္တိယံတတ္ထမတ္တာဝိသေသနာတို့ဤဝိသေသသဘောရှိသည်အဖြစ်ကြောင့်အိမ်မှာကျောင်းမှာတစ်ချက်ရှိတယ်နော်ပြန်ဒီသုဒ္ဓဝါမလာတဲ့ဒိဉ္ဉီပေါ့လေပုပ်လေအားလုံးရဲ့ဒိဉ္ဉီကိုမေးလို့ရှိရင်အကြောင်းပြဖြေသွားလို့မေးတော့အဲ့အကြောင်းပြတစ်ချက်ရှိရမှာပြနော်ဘုရေပယောကန္တာရဲ့တတ္ထမတ္တာရဲ့ဆိုပြီးအကြောင်းတစ်ချက်ရှိတယ်နော်ဒိဉ္ဉီတို့လုံးရှိနိုင်တဲ့ပုံစံမျိုးပြောတာနော်ဒိဉ္ဉီတို့လုံးရှိနေတဲ့ပုံစံမျိုးရှေ့မှာကတော့သူဆိုင်ရာရေးသူကာထာနေတဲ့ဒိဉ္ဉီပြခဲ့တယ်ဒါပေမဲ့ကြောင်းပြရဲ့ဒီသုဒ္ဓဝါလာသရတုရဲ့လိန်ကိုကြောင်းပြဖြစ်ပါဆိုရင်ဘုရေပြောခတ်တာနဲ့တတ္တမတ္တာဆိုတာပြောနော်ဒီနှစ်ခုကိုသတိပြုခဲ့ပါရောနော်အရွယ်ဒီသုဒ္ဓဝါဒီပြီးဆိုင်မယ်နော်အိမာယဓမ္မာနုဓမ္မပฏิပတိယဘုဒ္ဓံဝုဇေမိအိမာယဓမ္မာနုဓမ္မပฏิပတိယဓမ္မံဝုဇေမိအိမာယဓမ္မာနုဓမ္မပฏิပတိယသံဃံဝုဇေမိ